တချို့ကတတိပဋ္ဌာန်ပြီဘူးတချို့ဆိုတာများသောအဖြစ်ပေါ့ခုတော်တော်ကဗုဒ္ဓဘာသာဝင်နေဖြစ်တယ်
တရားဓမ္မကိုလည်းစိတ်ဝင်စားသူတွေဖြစ်လို့ဒါလေเนาะအထိုက်အလျောက်နားလည်နေဟောဘာသာကြားတွေကအိုအိုမမအိုသေးပဲမင်းတို့အိုမာကြီးတွေးပူပြီးတော့အလကားရှုံးနေတာတဲ့မအိုသေးဘူးပျော်ပျော်နေဟုတ်လားနိုင်ငံသားတွေကသူတို့ပြောတာတွေကတခြားဘာသာကြားတွေပြောတာတွေကလက်တွေ့ကြတဲ့ရောင်ရောင်ဆိုထင်ရဟုတ်ပြီနော်လက်တွေ့ကြတဲ့ရောင်ရောင်ဆိုတာဘာလဲဆိုတော့ပျော်ပျော်နေဆိုတော့ပျော်ပျော်နေုံနဲ့အခုခင်ဗျားတို့ခံစားစံစားနေရတဲ့ဒုက္ခဒုက္ခတွေကပြီးသွားမှာလားလွတ်မြောက်သွားမှာလားလွတ်မြောက်ပါဘူးခင်ဗျာပြီးတော့တို့မြင်တာကတဘဝစာပဲမြင်အခုတို့ရောဦးဇင်းတို့ကဗုဒ္ဓဘာသာဖြစ်သည့်အားလျော်စွာတို့ရောဦးဇင်းတို့မှာအတိတ်ဘဝဆိုတာရှိခဲ့မရှိခဲ့ရှိခဲ့တယ်နော်ဒါဖြင့်လာမယ့်အနာဂတ်ဘဝဆိုတာရှိတယ်ဘယ်လိုရှိမလဲဆိုတော့မညာပူညာနိဗ္ဗာန်ကိုမမြင်သေးမရသေးမရောက်သေးတဲ့ပုဂ္ဂိုလ်တိုင်းမှာနောက်ခန္ဓာဆိုတာရเสียအကြောင်းရှိနေတယ်ဟုတ်ကလားမှန်ပါပါဒီတော့တည်ပြီးရင်တော့ဘယ်ဘဝကိုရောက်ကြမှာမသိပါဘူးဘာလို့မသိဘူးဟမ်ဒါလည်းပူเสียတခုဟုတ်ကလားမှန်ပါပါဒါနဲ့ဖြင့်တည်ရင်တော့တို့နောက်ဘာတွေပါသွားမှာမှန်ပါပါတော်ကြတယ်ဦးဇင်းကဘယ်လိုဖြေရလဲနော်စဉ်းစားတတ်ဖို့လိုအဲ့တော့ဦးဇင်းတို့တာဝန်ကဒါပဲများများစဉ်းစားတတ်အောင်ဓမ္မတာဝန်ကညာဆိုတာအဲ့ဒါစဉ်းစားတတ်အောင်လုပ်ပြီးမှန်ကန်နဲ့စဉ်းစားညာပေါ့နော်အခုစီးပွားဥစ္စာတွေလောဘတတိနဲ့ရှာရှာအဲ့ဒီရှာထားတဲ့စုထားတဲ့မစားရမတော့ရစုထားတဲ့စီးစိမ်ဥစ္စာတင်တော့ခုနောက်ပါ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 တချို့ကလေຢາລູ້ຢາລູ້ຢາລູ້ဆိုလူလက်ကြတာဒီຢາລູ້တွေသိရင်ဘုနောက်ပါပါပါဆရာပါဟုတ်တယ်နော်ပါပါတချို့ကဂုံလိုချင်တာနော်ဝတ်ထားတဲ့အင်ဂျီတောင်မှ branded standard နော်ပုံမှန်အပြင်မှာဝယ်ရင်တသောင်းဝယ်လောက်လည်းရမယ်ဟာကိုသသိမ့်ပေးပြီးဝတ်ဆိုသူအတုပပိုစေးကြီးတာအဲ့တော့အကောင်းကြီးဝတ်လို့လူကပူချောလာသလားမဟုတ်ပါဘူးဘေးကတော့မြောက်ပေးလိမ့်မယ်တော်တော်လာလာတော့လူပြောတာမဟုတ်အေးကြီးသဘောပါလားသဘောပါပါအဲ့တော့စဉ်းစားတာမှန်ကန်ဖို့လိုတယ်ဆိုတာအခုရှာတော့ရှာနေကြတယ်စီးပွားရှာနေတယ်အဲ့တော့အခုတော်တော်ငွေရဖို့ရှာတယ်စားဝတ်နေရေးလို့အတွက်ရှာတယ်မှန်ပါလေဘဝတစ်ခုရလာရင်အဲ့ဒီဘဝယက်တီဖို့အတွက်ရှာရတာလောကတဘဝဟုတ်ပြီနော်မှန်ပါပါအဲ့တော့အဲ့လိုရှာတဲ့နေရာမှာဝိသမလောဘနဲ့လောဘတကြီးနဲ့မတော်လောဘတွေတက်ပြီးတော့အလောကျွန်စီးပွားဥစ္စာတွေမရရအောင်ရှာနေတာဟာတကယ်ကိုယ့်အတွက်အကျိုးရှိမဲ့အကျိုးစီးပွားအစစ်အမှန်ကိုရှာရရောက်ရလားလို့စဉ်းစားစရာအကြောင်းရှိတယ်ဟုတ်ပြီနော်ဘာဖြစ်လို့ဆိုတော့တစ်ချိန်မှာအေကံဒီခန္ဓာကြီးကစွန့်ပစ်ခဲ့ရအဲ့တော့ဒီခန္ဓာမစွန့်ခင်ဒါစဉ်းစားဖို့ဘာလုပ်ကြမလဲဒါတစ်ချက်နော်နောက်တစ်ချက်ဒီသာသနာနဲ့တွေ့တော့ဗာလေသာသနာနဲ့တွေ့တော့ဒီသာသနာဆိုဘာပြောတာဘုရားရဲ့သာသနာဘုရားရှင်ဤအဆုံးအမသာသနာဆိုတာကမြန်မာစကားမဟုတ်ဘူးနော်ပါဠိစကားကဆင်းသက်လာတာမြန်မာလိုပြောရင်ဘာပြောမလဲသုံးမဘုရားရှင်အဆုံးအမဘုရားဆိုတာလည်းအခုတော်ကောင်းတို့ဦးဇင်းတို့ယုံကြည်နေတဲ့ဘုရားဒီဒီကဘာပေါ်မှာအသီးသီးယုံကြည်နေကြတဲ့ဟာတွေအားလုံး research လုပ်ကြည့်လိုက်တော့ဖြန်းမြကြီးအပြင်ချုပ်ကြည့်ရင်20တဲ့3မျိုးရှိတယ်ဘာသာယုံကြည်မှုဘာသာတွေနော်အဲ့ဒီမှာကဘာပေါ်မှာအများဆုံးလူအများဆုံးယုံကြည်တဲ့ဘာသာကမွတ်စလင်ဘာသာဘုရားဘာသာနံပါတ်6မှာပဲရှိဟုတ်ပြီနော်နံပါတ်6ဆိုတာဒါမဟာယနရေဘာရေရောရောင်ကြိတ်ထားလို့နေလို့ထေရဝါဒအသက်သက်ဆိုလို့ရှိရင်ဟို23ရဲ့အောက်ပါပဲရှိဟုတ်ပြီနော်ဘာလို့ဆိုတော့ထေရဝါဒအစ်စ်ရွေးချိုးရင်တရုတ်ပြည်ကြီးကဖယ်ရတော့တရုတ်လူဦးရေကြောင့်နံပါတ်6မှာရက်
ောပေါ့လားဟုတ်ပါဘူးကဲထားအဲ့တော့ဘုရားရဲ့အဆုံးမဆိုတော့ဒီဘုရားရှင်ခုတော်ကောင်းတော့ဥစဉ်တို့ယုံကြည်ထားတဲ့ဘုရားအဲ့ဒီဘုရားသည်ဘာကြောင့်ဘုရားခေါ်တယ်လဲသစ္စာသီးလို့ဘာသီးလို့သစ္စာသီးလို့ဘာဓမ္မနာဘာလို့ဘုရားခေါ်လဲသစ္စာသီးလို့ပါဘုရားအဲ့ဒါဓမ္မစကြာပါဠိတော်ပြန်ကြည့်အကျဉ်းခါ၌ငါသစ္စာကိုမသိသေးငါဘုရားဟူ၍ဝမခံသေးဟုတ်လားဒီခါမှာငါဖုရားတစ္ဆာကိုသိပြီငါဖုရားလို့ဝန်ခံပြီတဲ့ဟုတ်ကဲ့လားတစ္ဆာဆိုတာအမှန်အဲ့တော့ဒုကိုးွယ်တဲ့ဖုရားဟာဘာလဲလို့တိုးတိုးချင်းချင်းတခွန်းနဲ့ပြောရင်လောကအမှန်တရားကိုသိဘူးတဲ့ဘာလဲလောကအမှန်တရားကိုသိပါဘူးဒါကအားလုံးနဲ့အားလုံးဆိုတာယုံကြည်မှုဘာသာအားလုံးလူမျိုးအားလုံးနဲ့သဟဇာတဖြစ်အောင်ချော့ချော့ပေါ်ပေါ်လေးဖြစ်လိုက်လောကအမှန်တရားကိုသိလို့တကယ်ဂုံဘုတ်အပြည့်အစုံဖြေစမ်းပါဆိုတော့လောကအမှန်တရားကိုအကုန်အစင်နော်အကျွေးမရှိသိမြင်သူလို့ပြောမှပြည့်စုံဒါကြတော့တခြားပါလာတွေကြည့်ရင်တို့ကြွားဝါတယောင်ယောင်ရန်စကားပါဟုတ်ပြီနော်သို့သောအမှန်တကယ်ကတော့အလုံးစုံအကုန်သိတဲ့ပုဂ္ဂိုလ်ဘယ်လိုသိတာလဲလောကအမှန်တရားကိုသိဘာလို့ဒီရလဲလောကအမှန်တရားကိုအဲ့တော့ဦးဇင်းတို့ကဘုရားကိုယုံကြည်ထိုက်မယုံကြည်တိုက်ယုံကြည်ထိုက်ပါဘုရားဘာလို့ယုံကြည်တိုက်တာလဲတကိုးကြည့်လို့လားဟုတ်ပါဘူးဟမ်ဟုတ်ပါဘူးဘုရားသူ့နာမည်ကအမှန်တရားကိုသိမြင်သူဗါရဲအမှန်တရားကိုသိမြင်သူပါဘုရားဟုတ်ပါလားဒါဆိုနည်းနည်းတော့စမ်းကြည့်ဖို့ကောင်းတခြားပုဂ္ဂိုလ်တွေနဲ့နာမည်လုံးဝမတူဘူးကုံဘုတ်လုံးဝမတူဟုတ်ပြီနော်တခြားပုံပုံတွေဆိုတာတခြားကိုယ်ွယ်တဲ့ကျန်တဲ့20နဲ့2မျိုးသောကိုယ်ွယ်မှုအဲ့ဒီကိုယ်ွယ်မှုတွေအားလုံးကိုခြုံကြည့်ရယ်ဖန်ဆင်းရှင်နေတကိုးရှင်နေဟုတ်ပြီနော်အစွမ်းရှိတဲ့စွမ်းအားရှင်နေနီးမျိုးစုံကိုဒါကုံဘုတ်တွေတန်းပြီးတော့ပြောထားတဲ့ကိုယ်ွယ်မှုတို့ဘုရားကအဲ့လိုမဟုတ်သူ့ကုံဘုတ်ဘာမှမကြွားသလိုသူ့တပည့်တွေကောင်မှယဟန်းမြတ်တကိုးမပြရပြအဘတ်တဲ့စီတော့ပါလားတကိုးလေးပြမပြရတာမဟုတ်ဘူးကိုကျင့်စဉ်ကိုဒကာဓမ္မတွေသိအောင်မကျင့်ရဘူးလေဟောဘယ်တော့တုံသိခိုင်းတာဘယ်တော့လှုပ်ဝှက်ခိုင်းတာဒါမှမဟုတ်တကိုးနဲ့ဆွဲတဲ့သာသနာမဟုတ်ဘူးဟုတ်ပြီနော်မှန်ပါပါဘုရားတိတိပေပန်းပေမုံကျွေးပြီးဆွဲတဲ့သာသနာလေမှန်ပါပါဘုရားဒါဦးဇင်းတို့ဟူပရိုက်တာလုပ်ငန်းတွေလုပ်တော့ရှင်ပြအဲ့ဒီလုပ်ငန်းတွေလုပ်မှာတချို့ကလည်းတိတ်မကွဲပြားဘူး။ကြာရင်တပြည့်တို့ဗုဒ္ဓဘာသာတွေကကုံတော့မှာတဲ့။ဟာဘာဆိုင်လို့ဘုရား။နော်။ဗုဒ္ဓဘာသာသာသနာပြုဖို့ငါဒီအလူလုပ်တာမဟုတ်ဘူး။စားစရာမရှိတဲ့လူကိုစားစရာပေးတယ်။ဟုတ်တယ်နော်။ဝတ်စရာမရှိတဲ့လူကိုဝတ်စရာပေး။စားစရာပေးပြီးဗုဒ္ဓဘာသာဖြစ်အောင်လုပ်တာ။မဟုတ်ပါဘူးဗျာ။မဟုတ်ရင်ချင်ပါလူမှုဘဝမှာလိုအပ်နေတဲ့ဘဝအခက်ခဲတွေကိုငါတို့တတ်နိုင်သလောက်ပြန်ပြီးတော့ကျေစုဆက်ပေးတာလူသားပိသားတို့ဘုရားရှင်ရဲ့အဆုံးအမကိုယုံကြည်သက်ဝင်သူပြီးပြီးမေတ္တာကရုဏာမုဒိတာဥပေက္ခာဟုတ်ပြီနော်မေတ္တာတရားအများကောင်းကျိုးကိုအလိုရှိတာမေတ္တာကရုဏာတရားသူတစ်ပါးဆင်းရဲတွင်းကကယ်တင်ခြင်းတာကရုဏာဒုက္ခရောက်နေကြတဲ့အခုမြန်မာနိုင်ငံမှာရခိုင်ကြီးဦးဇုံတို့ကျွေးဖို့မွေးဖို့ချာရင်ခွေရင်နဲ့လုံရင်ကင်ရင်နဲ့အခုအပြင်ထွက်လာ။နော်ဘုမရခိုင်ကိုစားစရာပို့လိုက်ပြီ။ဘိုးစရာပို့လိုက်ပြီ။ဆယ်ကိုထိုက်တယ်တော့ဘောကိုတတ်နိုင်တော့အကုန်လုံးတော့ပဲကျွေးနိုင်မလဲ။ဘောတော့ဒုက္ခရောက်နေတာအများကြီးကို။အဲ့တော့ဒါလည်းရခိုင်ရခိုင်သာပြောတာ။တို့မတရားနေတာတခုရှိတယ်။ကချင်ရလည်းငတ်နေ။နော်။ကချင်မှာလည်းစိတ်ဘေးဒုက္ခတွေအများကြီးရှိ။အဲ့တော့အဲ့ဒါတွေငါတို့မကယ်နိုင်သေးဘူး။အဲ့တော့ကဲဘုလုံရင်ကရင်နဲ့ကဲမဖြစ်သေးဘူးအပြင်တရားဝဲပြင်လာတယ်ကတော့အောင်မယ်ဆိုထွက်တယ်အခုဒီနေ့ပဲတခါ message ကဝင်လာတယ်ရေကြီးနေပြီမာပြေဒုက္ခဒုက္ခတော့အတော်များတဲ့တိုင်းပြီနော်အခုကားလမ်းနေရေခုံရေကြီးပြီးတော့တော်တော်များများရေကြီးတယ်ဆိုတာလည်းဥစဉ်တို့ထွက်လာကြတဲ့ကြီးလူလူပါဟင်္သရမှာရခိုင်ကိုအတွက်ဒုက္ခတဲ့အတွက်အလူဆိုပြီးသွားတော့ဟင်္သရတာပေါင်ရိုးကစိုးရိမ်ရိမ်မှရောက်တယ်သူတို့ကသာလူနေတာသူတို့အခုဖို့သူတို့ပြန်လူခားမယ်လေရောက်အဖြစ်ကအဲ့လိုအဲ့တော့တို့သာသနာပြုတဲ့နေရာမှာအဲ့ဒါတွေလိုက်လုပ်ပြီးတော့သာသနာပြုတာမဟုတ်ဘူးဒါသာသနာပြုလုပ်ငန်းမဟုတ်ဘူး
ဟုတ်ပြီနော်ခက်ခဲနေတဲ့လူသားဆန်စွာကရုဏာသူများဒုက္ခရောက်နေတာကိုငါတို့ဗုဒ္ဓရဲ့သားတော်တမိတော်တွေကနေပြီးတော့ကဲတင်တာဆင်းရဲတွင်းကကဲတင်တယ်ဟုတ်ပြီနော်အဲ့ဒါကရုဏာမုဒိတာသူတို့ဘွားကြီးဘွားတယ်သူတို့ဘွားချမ်းသာတယ်သူတို့ဘွားအောင်မြင်တယ်ဒါကငါတို့ကဝမ်းမြောက်တယ်ဟုတ်ပြီနော်ဟိုတို့အလူလုံးတုံးကနာကင်မာတုံးကအလူလုံးတုံးကလို့ပေါ့သူတို့ဒေသအလူတွေဘာဘာပြောလဲအဲကေစေးကြီးသွားတဲ့လူတွေကဥစဉ်နဲ့ဒူပါလာတဲ့လူတွေတည်းကပေါ့ဘာပြောလဲရှင်ပြဒီလူတွေကတော်တော်ချမ်းသာသွားတာတဲ့ငကိုတော့ကဘာရှိတဲ့ဟာတွေမဟုတ်ဘူးတဲ့အခုဘုံတိုင်းတိုက်လိုက်လို့နော်အရင်တော့ကစားမယ်တောက်မယ်အခုစားစရာရတောက်စရာရနေစရာပါရသွားတာတဲ့တွန်းမလုံးနဲ့လုပ်ကုန်ပါနော်တော့သူတို့တွေပြေးကုန်မယ်တဲ့အလုံးမလုံးချင်မဲ့နေလိမ့်မယ်တဲ့အလုံးလုံးချင်အောင်လုပ်ပါအောင်နဲ့ဟိုမှာဘုံတိုင်းထဲမှာစိတ်ကူးပဲရင်ကြည်လို့ရေးရင်တက်လာတာတချို့များနော်ဆိုင်မိုင်15မိုင်လောက်ရှိတဲ့ရွာကိုဒီရွာကနေရေလိုက်တစ်ချက်ပုတ်ပါသွားတယ်သတိရလို့မျက်စိဖွင့်ကြည့်တော့ဟိုးအထက်က15မိုင်မိုင်20လောက်ရှိတဲ့ရွာကိုရောက်နေပြီဟာဒီရွာရောက်နေပြီကြည်လို့ရှိတဲ့ရောဆိုပြန်ဆွဲချသွားတာနောက်ဘယ်ရွာရောက်ပြီးရောက်နော်နွားလေဆိုရင်ဗိုက်ကြီးတွေကားပြီးရေတွေတင်ပြီးတော့တစ်ခါလေဒုက္ခတွေရောက်တင်တော့ဒုက္ခဒုက္ခကြားထဲမှာရေပြင်းပင်လည်းကြီးမြေပြင်းကရေပြင်းဖြစ်ပြီးဒုက္ခရောက်ထားကြတာနားပါစေဦးလားနော်နားနားနေနေစားရတာဝမ်းသာစရာမကောင်းဘူးလားအေးကိုလည်းဘယ်မလို့ရပဲစားကိုကြိုက်တာဗောနော်ဘုံမှာဒုက္ခအများကြီးရောက်ထားပြီကွယ်ခဏနားပါစေဦးဟုတ်လားဒါမှမဟုတ်ချက်ချင်းပြန်လုံးလို့အတရားသဖြင့်မုရိတာမရှိတာနော်အဲ့တော့တို့ကဘုရားအဆုံးအမတိုင်းမေတ္တာကရုဏာမုရိတာဥပေက္ခာဆိုတဲ့တရားတွေနဲ့အညီတော့ပြုသင့်ပြုလိုက်တဲ့ကုသိုလ်ကိုပြုလိုက်သာသနာပြုလိုက်တယ်မဆိုင်ဘူးဟုတ်ပြီနော်ဟုတ်ပါဘူးတော့အဲ့တော့ဦးဇင်းတို့အခုကျောင်းဆရာကိုဆက်ပြောဒီသာသနာနဲ့တွေ့လို့ဆိုတော့ဘုရားဆိုတာဘာလဲဆိုတော့လောကအမှန်တရားကိုသိတယ်အဲ့တော့အဲ့ဒီအမှန်တရားကိုသိပြီးတော့လမ်းညွှန်နိုင်တဲ့ပုဂ္ဂိုလ်ပေါ်ပေါက်ဖို့ကောလွယ်သလားမလွယ်ပါဘူး။ဟုတ်ပြီပေါ်ပေါက်ပြီ။အဲ့ဒီလမ်းညွှန်တဲ့ပုဂ္ဂိုလ်ပေါ်ပေါက်နေတော့တွေးဖို့လွယ်သလားမလွယ်ပါဘူး။အဲ့ခုနကဘုရားဘာသာတရားကိုကိုယ်မှု23မျိုးနော်။ဒီမှာမြတ်ဘုရားဘာသာဟာနံပါတ်6ဆိုတာကမဟာယာနထည့်ထားလို့ဖခင်ရဲ့အဆုံးအမအစ်စ်မှန်ကိုတကယ်ယုံကြည်သူပါဆက်နှစ်နဲ့တွေ့ကြည့်ဟုတ်23ရဲ့အောက်မှာပဲရှိမယ်ခုနပြောခဲ့တာเนาะမှန်ပါဗျာဒါအမှုမဲ့မမဲ့ပြောတဲ့စကားမဟုတ်ဘူးပြောလို့သတိထားဖို့သာသနာတော်ကြီးရှိတယ်အဲ့ဒီသာသနာတော်ကြီးကအခုခေတ်မှာအလွန်လွယ်ကူစွာပေါ့လေတစ်ချိန်ဟိုတစ်ချိန်တော့ဒီခင်ဗျားတို့အခုနေတဲ့ဂျပန်နိုင်ငံကိုဗမာပြည်ကဘုန်းကြီးတွေပါရောက်လာလို့လွယ်လာမှန်ပါဗျာဘုန်းကြီးတွေပါရောက်လာအောင်တော့ရောက်လာတဲ့ဘုန်းကြီးကတရားဟောရဖို့ပေါ့မလွယ်ဘူးတရားဟောတတ်တဲ့ဘုန်းကြီးနဲ့ခင်ဗျားတို့တွေ့ဖို့ကိုမလွယ်ဘူးဟုတ်ပြီနော်အဲ့တော့ပြစင်းစားဒီသာသနာတော်ကြီးရှိနေတဲ့အခုဝိုင်းစူးစားကြတော့အင်္ဂလိပ်လိုဘာသာပြန်တယ်နော်ပါဠိလိုကနေအင်္ဂလိပ်လိုရှိတယ်မြန်မာလိုရှိတယ်အတက္ကဋလိုရှိတယ်ဟိန္ဒူလိုရှိတယ်ဘာသာတွေဘာသာပေါင်းစုံပြန်ပြီးတော့အင်တာနက်ဝက်ဘ်ဆိုက်တွေတင်တယ်ဘာသာပြန်စာအုပ်တွေထုတ်တယ်အခုအဲ့လိုအဲ့ဒါတွေအကုန်လုံးပြည့်စုံအောင်ထုတ်ထားတာပဲတကမာလုံးဖြန့်ထားတာပဲသိကြသလားမသိပါဘူးတွေးကြသလားမသိပါဘူးရှင်းတော့အဲ့ဒါအသာထားတို့မြန်မာနိုင်ငံများသောအဖြစ်မြန်မာနိုင်ငံရဲ့လူဦးရေ80ရာခိုင်နှုန်းလောက်ကဗုဒ္ဓဘာသာเนาะအကျမ်းမြင့်အကျမ်းမြင့်အဲ့တော့အဲ့လောက်ရှိတဲ့ဗုဒ္ဓဘာသာဝင်တွေအကုန်လုံးကတော့ဘုရားပြတဲ့လမ်းမှန်တရားကိုသိသူတွေကြီးပဲလားမဟုတ်ပါဘူးဗျာဒီချက်စဉ်းစားမယ်เนาะအဲ့တော့နာနဲ့တွေ့ခိုင်းလို့ပြောတဲ့စကားသည်တော်တော့အလေးနဲ့ထားပြီးစဉ်းစားဖို့သိမသိစဉ်းစားပါဘူးကိုကိုကိုလည်းပြန်စဉ်းစားငါတို့သာသနာနဲ့တွေ့ပြီလားဟုတ်ပါလားမှန်ပါဘူးဖခင်ကသစ္စာသိလို့ဖခင်ဖြစ်တယ်ဆိုတော့ခင်ဗျားတို့လည်းသစ္စာမသိသေးရင်ဒီသာသနာနဲ့တွေ့ပြီလို့ပြောလို့မှန်ပါဘူးခင်ဗျာအဲ့ဒီချက်ပါတာအဲ့ဒီချက်ပါတာအားလုံးရှင်းတယ်နော်ရှင်းပါဘူးကောင်းပြီအဲ့တော့ဒီနေ့ဦးစင်းကပူလောင်ခြင်းကင်းတဲ့သူဆိုတဲ့တရားကိုဟောပါဘာပူလောင်ခြင်းကင်းတဲ့သူဘုရားကပူတာကိုသိသိပါပါ
င်းစားဖို့နော်ဖူးတယ်ဖူးတယ်ဆိုတာတည်သောမိကြောင့်ဖူးတယ်ဟုတ်ကဲ့လားလောကအပြင်သဘာဝဓာတ်သဘာဝအရာမိကြောင့်ဖူးတယ်ဟုတ်တယ်နော်အခုဖူးတဲ့နေရာမှာအပြင်ဖူးရှိတယ်လို့ဒါကြက်ကဲကဲပြောကြပြန်တော်အောင်ပြောမယ်အချိန်ကျူတော့မှအလုပ်လုပ်ရတော့ဖြည့်ရအောင်ပြောမှကောင်းနော်ဦးဇင်းဘုဂုတ်သားကြွားအောင်ဘုဂုတ်မျိုးပေါ်မှာမွေးဘုဂုတ်သူဘုဂုတ်သားတွေရအေးဆေးပဲဘုဂုတ်သူဘုဂုတ်သားမှာမဟုတ်တောင်ပေါ်မျိုးတွေကြွားကြည့်လိုက်ကတဘမောရောက်သွားတော့ဗမောဟိုသွားတရားဟောသွားတယ်။လာပြင်းနေညကိုလမ်းမှာတညအဖိတ်လေးကတမဝင်ဟောမြစ်ကိုဇက်ကူးတခါကားနဲ့ဆက်ပေါင်းပေါ်လေဖုံလန်းဖုံတော်သောလမ်းမှာနှင်းတွေကကြမြူဘိုးတွေကပိတ်ဆိုတော့ရှေ့အခုရှေ့ကဥစဉ်ရှေ့ကပထမဦးဆုံးတန်းကဒကာဒကမတွေလောက်ပဲမြင်ရတယ်ကားမောင်းသွားတာ high speed အဲ့တော့ဘေးကမြက်ခုံလေးကိုကြည့်ပြီးတော့လမ်းချော်မသွားအောင်ကြည့်ပြီးမောင်းရတယ်အဲ့တော့ဟိုရောက်သွားရင်မနက်၈နာရီကိုကထိန်ကြီးသက်ချဆိုတော့လီဘာအသကုံနင်းသွားတော့အစိုးကြီးရောက်တော့ဟိုပြန်မနက်၅နာရီရောက်သွားမနက်၅နာရီရောက်သွားတော့တပိဆိုင်လိုက်ချတမျိုးလုံးတယောက်မှအိပ်ရတာအစ်စစ်အစ်စစ်ခုကမှတော့ဂျပန်များနဲ့အိပ်ပဲအိပ်ကြရင်လားတကယ်တကယ်ခင်ဗျားတို့သူကငကိုလုံးကဒီမရောက်ဘူးခင်ကဂျပန်သွားတယ်ဆိုအရန်ထင်ကြီးအရင်ချမ်းသာကြလိမ့်မယ်လို့ဆိုတယ်ဘယ်သူတို့ကြည့်လိုက်အေးရပြတဲ့မျက်နှာလေးနဲ့အရင်ကတည်းကအေးဟုတ်မငိုက်ကြအောင်ဘုံမအစ်စင်အားလိုက်ချစရာမလိုဘူးအစ်စင်ကိုယူဘယ်မှလက်ဖေးတောက်စရာမရှိလို့ဘိုင်ကောင်းလောင်းနဲ့အိတ်လိုက်အဲ့တော့ဘာလို့ဆိုရှင်းနိုင်ထတရားဟောရမှာဆိုနားကြီးမရရင်မဖြစ်ဘူးဆိုတော့ခေါင်းကြီးဘလို့လဲတော့အိတ်ပြီဆိုအိတ်ခေါင်းနိုင်ခွဲထမျက်နှာသိရှင်းနိုင်ထတရားဟောပေါ့ကဲထားပါအဲ့တော့ကျုပ်တယောက်လည်းပြာရဖတ်နေတာသူတို့မြို့ကတော့အေးစေးပဲအဲ့တော့ကျန်တဲ့မြို့တွေတောင်ပေါ်မြို့တွေကလူတွေကရုံးသွားခြင်းအေးစေးစေးကြောက်သွားခြင်းအေးစေးစေးရုံးပြန်ခြင်းအေးစေးစေးရောက်ဘူးတဲ့လူတွေရှိပါတယ်ဆိုတော့ဆရာမတွေရှင်မိကြီးအေးစေးပဲအစည်းကိုကြီးတိတ်မပူလောင်းအဲ့ဒီကနေမန်းလေးဆင်းလာတယ်နည်းနည်းပူပြီညာလူပူတော့မဟုတ်ဘူးလူတွေကပူနေပြီနော်မန်းလေးလူတွေတိတ်မိဘူးအဲ့လိုဒါပေမဲ့မန်းလေးသူတွေမန်းလေးသားတွေကစကားပြောတယ်အေးအေးဆေးဆေးပြောတယ်လမ်းသွားတယ်အေးအေးဆေးဆေးသွားတယ်ရန်ကုန်လိုရှက်ပြတ်ရှက်ပြတ်ဒီနေ့ဘီးကြောင်ပြောပါဦးဗျာတော့ပါလားမပါဘူးဒါကအလကားပြောနေတာမဟုတ်ဘူးဒါဦးစင်းကပုံတွေ့ပုံတွေ့တပြေးပြေးအထက်ကနေအထက်အညာကနေပြီးအောက်ကိုဆုံးဆုံးဆင်းလာလိုက်တာရန်ကုန်မရောက်ဘူးတော့ရောက်ခါစားရန်ကုန်မြို့ကကြားတယ်ကခိုးလုံးကခိုးလုံးကကားလေးရလဲလှလိုက်တာတောက်ပြောင်းနေတာပေါ်လကားယူဆိုတော့တွေ့တဲ့ကားရှောက်ကြည့်နန်းပေါ်လေကားများတိုက်ခံလာတော့ပြောတော့ဟာလူတွေကြည့်တော့လမ်းလမ်းနဲ့လမ်းထွက်နေတာအခုတော့မရှိပါဘူးအလန်းတည်းတယောက်ကိုညာဖြီးခဲ့ဟောပြောနောက်ကကျုံမဲ့လူကြည့်ပဲအဲ့တော့အခုတော့ရန်ကုန်ပြန်ကြည့်ရတာလေသွားကြည့်ကြအောင်ပါမမပြပါဘယ်မျိုးသွားသွားเนาะအမေကြီးကိုအမေကြီးကိုရေဟိုခုမှပြိုးထောင်ရမယ်ကျွေးရမယ်မွေးရမယ်ကလေးရဒါပဲရှိတော့အလုံးလုံးမဲ့လူအကုန်လုံးကအလန်းတွေအကုန်လန်ထွက်ဟိုပမာဟိုအဲ့ဒါလေးလည်းသုံးသပ်တာအောင်ပြောမယ်ဒီရောက်တော့ပြောရတာအမေကသွားမှာဆိုတော့ဗမာပြည်ပြလဲသေးတော့ပြောသွားခဲ့မှာဘာလို့အဲ့တော့ဗမာပြည်မှာတန်း60ရှိတယ်တဲ့လူကြီးရဲ့ခတ်တီနဲ့ကြီးညာထားတာမလေးရှားသွားတော့တမျိုးဝင်တမျိုးထွက်မလေးရှားတနိုင်ငံလုံးကိုလှည့်တရားဟောတယ်မြို့တိုင်းမြို့တိုင်းမှာတရားနာပိသက်ကအများကြီးဟောကြည့်ဗမာပြည်လူရောရှိသေးတယ်ဘယ်လိုစီမလူဘလောက်လောက်ရှိတော့ဗမာဘလောက်လောက်ရှိတော့14တန်းရှိတယ်။အော်။အဲ့ဒါပဲထိုင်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 သွားပြန်တော့တရားနာပိသတ်ဆိုအုံးအုံးထား။ဟာမ
ရလိုက်တာမင်းတို့ဒါတော့စိတ်ုံထဲမှာဦးစင်းထွက်လို့မရတဲ့လူတွေအများကြီးရှိနေတယ်။ဒါပြင်ဘယ်လောက်ရှိတော့ဆိုတော့တသန်းဝဲလောက်ရှိ။အော်7000ကျော်ကျော်ရှိတယ်။ဒါအပြင်မှာတကယ်ကြည့်ရင်တန်း20နီးနီးရှိတယ်။ဟုတ်ပြီ။မင်းတို့ကလွန်လွန်းနေတယ်ငါတော့မဖြစ်နိုင်ဘူး။မယုံဘူး။နော်။မယုံဘူးလို့ဆိုမယုံပတ်ကြီးတဲ့ဆိုတော့ထိုင်းကနေကော့တော့အတော်ကြီးပြန်ကြီးတရားပေါ်ဟောတယ်လမ်းမှာထိုင်းမတွေ့ဘူးရှမ်းဘာပမာလေးကြီးအဲ့ဒီကနေပြတော့တခါကော့တောင်ကျွန်းကော့တောင်ကျွန်းနော်ကော့စမွေကျွန်းဆိုပြီးအဲ့ဒါကျွန်းနေကျွန်းနေဆိုပင်လယ်ထဲမှာရှိတဲ့ကျွန်းနေဒါဆိုပင်လယ်ထဲဆိုရင်တော့ဗမာသိမ့်ရှိတာဟုတ်ထင်တယ်ဟိုတယ်ပိုင်ရှင်ပဲရှမ်းတဲ့ကြံလာအကိုကျွန်းကြီးတုံးကျွန်းလုံးဗမာလေးဆိုတော့အော်ဟိုမှာရှိတာစည်ရင်ကတော့တန်60ဒီနှစ်နိုင်တန်းနဲ့30ကျော်နေအဲ့တော့တနိုင်ငံလုံးပတ်တရားဟောပါတယ်အဖိုးကြီးအဖွားကြီးတွေရေခုမှကျွေးရမွေးရမယ်ဟာတွေလုံနိုင်ကြိုင်နိုင်တယောက်မှမဟုတ်ဟမ်စဉ်းစားတော့နည်းနည်းလေးများစဉ်းစားတိုင်းမကြခင်မျိုးပြောက်တော့အကြံဉာဏ်ပြုပြောက်တော့ဒီအကြောင်းတော့ပြောတော့ပေါ့ဒီအကြောင်းကိုအမေရိကန်ရောက်มาတင်ပြောမှတ်ထားခု data လေးတွေစုစုထားတာမှတ်ထားတယ်အဲ့ဒီအတင်းကိုစောင့်နာတော့အမေရိကန်ကြမှာပြောလို့မှာเนาะအများသောအပြင်ရောက်ရအရမှာအခြေကျနေကြတာအများတော့ဒါတော့မပြောပါဘူးเนาะရောက်ရအရမှာအခြေကျနေကြတာအများတော့ကိုတိုင်းပြည်ပြန်ဖို့လည်းသိအဲ့တော့အမျိုးပြောက်တော့ဖြစ်ရှင်းလားသဘောပေါက်လားသဘောပေါက်ပါဘူးအဲ့ဒါပါလေဆိုတော့ခုနပြန်ပြောမိုးကုတ်ကရှမ်းပြည်တောင်ပိုင်းအေးအေးဆေးဆေးရောက်ပိုင်းအေးအေးဆေးဆေးအဲ့ဒီရက်နေ့ဆင်းလာမန္တလေးနည်းနည်းပူပြီးပူပေမဲ့သူတို့အေးအေးဆေးဆေးသွားနိုင်လာနိုင်တဲ့စပိန်ကလေးနဲ့အေးအေးဆေးဆေးထွက်သွားနော်ကားတွေဘာတွေခြိုက်ကြတယ်တိတ်ကြရခတ်เสียမလို့သေးဘူးအဲ့ဒီရက်နေ့မှရန်ကုန်ဆင်းလာတယောက်နဲ့တယောက်တော့စိတ်စိတ်မကြည့်နိုင်ဘူးဘယ်တော့လမ်းနေလမ်းနေသူတို့ကတခါနဲ့မျက်နှာကိုပြင်ဆင်ထားတာသူတို့ကိုကြည့်နိုင်တဲ့လူကမရှိဘူးเนาะတောင်းမှလူကမရောက်ပြင်မြောက်ကလူကတောင်းပြင်ဘတ်စားတို့စီရတဲ့အလုပ်ကြီးရှုပ်ဟာကြည့်လိုက်ဖြည်းဖြည်းရှောက်တဲ့လူကိုရှိဘူးအဲ့ရနေကိုဂျပန်ရောက်လာအကူ high speed တို့တက်နေတာဟုတ်ကဲ့အေးချမ်းချမ်းစားရတဲ့အချိန်လေအေးစင်းစင်းအိပ်ရတဲ့အချိန်လေရှိပါဘူးအလန်းချတာအလန်းကြည့်လိုက်အေးအေးမဝရပြန်လာတယ်ချပန်တော်တော်တော်နဲ့နေပါပြီကိုယ်လည်းတပီလုံးတော့မရောက်သေးဘူးပေါ့တပီလုံးသွားဖို့လည်းအစီအစဉ်ရှိတယ်တော့လိုက်ကြည့်ဦးမယ်ပုံတူတူပဲလားအခုလည်းဒါမှဘုမနေ့ကအိုဘေးအိုဆာကာရောက်ခဲ့အဲ့ဒီဘက်ကလူတွေကနည်းနည်းအေးစီးတယ်တူချူလောက်ပြန်လောက်တူချူကပြန်လောက်အောင်ခတ်ဆုံးနော်အဲ့တော့ပြန်စင်းစားဒီလူတွေတလောက်ပြာလောင်ခတ်နေကြတာဘာဖြစ်လို့ကူလောင်နေလို့လာပြီဘာလို့လဲကူလောင်နေလို့နောက်ကမီးကထိုးနေတာကိလေသာမီးကမင်းသွားရင်သွားမသွားရင်အလုပ်ပြုတ်သွားပြုတ်သွားဘောပါလားအချိန်ပြီမှလေး reason ပေးလို့ဗမာပြည်မှာလို့မဟုတ်ဘူးကားဘိန်းပေါက်နေလို့လည်းပြောလို့မရဘူးဟုတ်ကဲ့လားဟမ်ဦးစင်ကြောင်းတဲ့တုန်းကသတိရတယ်ဆရာမတွေကိုစိုးကျင်တော့မြဲရနောက်ကြမှာသွားတယ်7မိနစ်လောက်နောက်ကြတယ်တက္ကသိုလ်တက်တော့အဲ့တော့ဆရာမဆူတယ်နေပါလို့အမှန်ကနေတာကကိုကကြောင်းနေတယ်နေတာဇေယာဆောင်ရမန္တလေးတက္ကသိုလ်ဇေယာဆောင်မှနေတာအဲ့တော့လမ်းလျှောက်ပြီးကြောင်းတက်ရတာဘယ်စပိန်မှလည်းမပါဘူးအဲ့တော့ဆရာမနေပါလို့နောက်ကြတယ်ကျွန်တော်ဘိန်းပေါက်တယ်ဘယ်လာလာဟိုးမြောက်မြောက်ပြန်လာနော်တောင်ပြင်နဲ့မြောက်ပြင်ဝေးစကားဝေးစုံကိုပြောတာမြောက်ပြန်လာလမ်းမှာဘိန်းပေါက်နေလို့နေတိုင်းဘိန်းပေါက်တယ်နောက်ဆရာမကြောင်းသားကထုတ်ပေးတဲ့အချိန်ကျမှတိသွားပြီးတော့ဘိုက်ကောက်ဆွဲလိုက်တာမလွတ်တော့လာလာစရာတောင်းတာနော်မိုးမုတ်သားငါ့ကိုတောင်းပြောမြောက်ပြောနေအဲ့တော့ပူလောင်ခတ်နေကြတာအကုန်လုံးတောင်းပြေးမြောက်ပြေးဘူးတုံကြုံမြုပ်မှာညာကြီးတကောင်တော့မနာပြေးနေရဟုတ်လားအဲ့တော့ညာလို့ဆိုညာမပြေးရအောင်လားပြေးရအောင်လေလို့ဆိုနေမပြေးရအောင်လားပြေးရအောင်တခုတော့ရှိပါတယ်မြမပြည်မှာအေးချမ်းတယ်ဆိုပေမဲ့ညနေစောင်းသွားရင်မိန်းကလေးတွေတယောက်တည်းသွားလို့လာလို့မကောင်း
ဟုတ်တယ်နော်မိန်းကလေးမပြောနဲ့ယောက်ျားလေးတော့မပြောရောဒီမှာကျတော့သကောင်ကျော်တယောက်ထဲသွားလဲကျွန်တော်ကတော့ပြဿနာရှိအဲ့ဒါလေးတော့ချီးကျူးစရာကောင်းပါတယ်နော်အဲ့ဒါလေးတော့ချီးကျူးခဲ့ပါသို့တော့ခုနမီးတူအောင်ပြန်ပြောကြအောင်လို့ဒီမှာအေးအေးချမ်းချမ်းနေချင်းမရပါဘူးအလုံးမရှိမှမကြောက်ဘူးလားကြောက်ပါရဲ့ဟေးဘမကြီးမှာအလုံးမရှိပဲထိုင်စားနေတယ်တဝက်သဘောပါလားဘမကြီးအေးအေးစင်းစင်းခုခင်ဗျားတို့ဒီမှာအေးအေးစင်းစင်းနေလို့မရဘူးအားလုံးမှာလောင်မြိုက်ချင်းရှိရှိရှိပါရဲ့ခင်ဗျာခင်ဗျားတို့ပူတယ်ပူသလားမပူဘူးလားပူပါရဲ့ခင်ဗျာအလုံးပြုတ်မှလည်းကြောက်ပါရဲ့ခင်ဗျာလာတာရောသွားမှလဲပူပါရဲ့ခင်ဗျာအလုတ်ချိန်မမီမှလဲပူပါရဲ့ခင်ဗျာဟုတ်လားအော်လားမဟုတ်လားဟုတ်ပါရဲ့ခင်ဗျာအပူတွေပူတွေဒါဥစိမသိတဲ့အပူတွေအများကြီးကြံသေးတယ်ဟုတ်ကလားဟုတ်ပါရဲ့ဒါပြင်လောင်မြိုက်မှုရှိမရှိရှိပါရဲ့ခင်ဗျာအဲ့တော့ညာစီဥရုဒီမှာဒိဒီရောက်တော့မေးတယ်ဥစိနဲ့ရန်ကုန်နဲ့ဒီနဲ့ဘယ်ဟာပုံပူလဲငါတော့လို့တెంပရေချာနဲ့ကြည့်တာတော့အတူတူပဲနော်ရန်ကုန်မှာကလည်းငါစောင့်စောင့်ကြည့်နေတယ်တူဂျိုတెంပရေချာနဲ့ရန်ကုန်တెంပရေချာဟိုမှာ28ဆိုဒီမှာ29ဒီမှာ30ဆိုဟိုမှာ31ဒီလိုလေးပဲသွားနေတာမတိမ်မရင်ပဲသူမသာကိုမသာပဲမထူဘူးဆိုဒကာကြီးတယောက်ကမနေ့ကပြောဟုတ်ဘူးတဲ့တူချိုကပို့ဘူးလေသူကပြောဘာဖြစ်လို့လဲဆိုတော့မဟုတ်ဘူးတဲ့ဒီမှာအဲကွန်းနေနဲ့ကားနေနဲ့စက်တွေအကုန်လုံးမောင်းထားတော့အပူမွေတွေအပြင်ကိုလွတ်ထားတော့အပြင်ကပို့ပူတာပေါ့တဲ့ဆိုတော့မင်းထင်လို့ပါကွာတကယ်ပူနေတာအဲ့ဒီစက်တွေကမဟုတ်ဘူးတော့ပါလားပါပါဘယ်လိုအဲကွန်ခန်းထဲနေလဲချွေးပြန်နေတဲ့အခါရှိမရှိရှိပါတယ်ခင်ဗျာဘာဖြစ်လို့ဘယ်နေပူလာဘယ်နေပူလာမှုရှိမရှိရှိပါတယ်ကောင်းပြီအဲ့တော့အလုံးမှာလောကကတဘာဝယုတ်တရားကဖြစ်ပေါ်လာတဲ့မိကြောင့်ဖြစ်တဲ့အပူကိုခဏခါမိကြောင့်ဖြစ်တဲ့အပူကရာသီဥတုအပူကရှောင်လွှဲလို့ရတယ်ရာသီဥတုပူတယ်အပြင်ပူတယ်ဆိုတော့အထဲမှာအဲကွန်ဖွင့်နေလို့ရတယ်ဟုတ်ပြီနော်ဒါပေမဲ့တကယ်ပူနေတဲ့အပူကဘယ်ကအပူလဲရှင်းတယ်ရှင်းတယ်ရှင်းတယ်ဘူးရှင်းတယ်ရှင်းတယ်ရှင်းတယ်မှာဘာကြောင့်ပူလဲလောဘဒေါသမောဟပြန်ပြောလောဘဒေါသမောဟအဲ့ဒါနဲ့ပတ်သက်ပြီးခင်ဗျာဒီနေ့ဟောမယ့်တရားကခုနကောင်းစဉ်ပြောပါတယ်ပါတယ်ဘူလောင်ချင်းအင်းရသော်ဗျာရှင်ကိုရောမြတ်ကြီးနော်ရာဇကြူပြီးဂိတ်စခုတ်တောင်ပေါ်မှာသတင်းသုံးနေတဲ့ချိန်စမ်းနော်ဘယ်မှာသတင်းသုံးလဲဂိတ်စခုတ်တောင်ပေါ်မှာရာဇကြူပြီးဂိတ်စခုတ်တောင်ပေါ်မှာသတင်းသုံးအဲ့လိုသတင်းသုံးနေတဲ့ချိန်မှာဒေဝရဒေဝရကဘုရားရှင်ကိုရောမြတ်ကြီးကိုကြောက်မောင်းဆင်ချဘာလို့လဲကြောက်မောင်းဆင်ချကြောက်မောင်းဆင်ချဆိုတော့မောင်းဆင်ပြီးတော့ကြောက်တုံးကြီးကိုထားတဲ့တွန်းချလိုက်တာเนาะအဲ့ဒါကိုကြောက်မောင်းဆင်တယ်လို့ပြောအဲ့တော့ကြောက်တုံးကလည်းအလွန်ကြီးမားတဲ့ကြောက်တုံးကြီးဘုရားရှင်ကိုရောမြတ်ကြီးရဲ့ခန္ဓာကိုယ်ဘောကိုကြားသွားခဲ့ရင်စိစိညက်ညက်ကြီးသွားတယ်အလွန်ဝိတ်ကြီးတဲ့ကြောက်တုံးကြီးကိုမောင်းဆင်ပြီးတော့ဖြုတ်ချဘုရားဇင်းညာလျှောက်တဲ့နေရာမှာဇင်းညာလျှောက်နေတော့အိန္ဒိယဘုရားဘုရောက်ခုတဲ့လူတွေသိမယ်သူတို့ကြည့်တော့အလုံးအကွက်စီပါတယ်ဒေဝရဆင်တာအဲ့တော့ကြောက်မောင်းဆင်ပြီးကြောက်တောင်ကြီးပေါ်မှာကြောက်မောင်းဆင်ဖြုတ်ကြတော့အောက်ကလည်းကြောက်သားအပေါ်ကလည်းကြောက်တုံးနဲ့ကြိတ်သေးကြပေါ့အယိုးတခြားအသားတခြားဖြစ်မှာပဲအဲ့လိုလှုပ်ကြံလိုက်တော့ကြောက်မောင်းဆင်ချလိုက်တဲ့အခါဘုရားရှင်ကိုရောမြတ်ကြီးရဲ့ဘုံကံပါရမီကြောင့်အတိတ်ကဖြည့်စည်းခဲ့တဲ့လေးသင်ချင်းနဲ့ကဘာသိဖြည့်လာတဲ့ကံပါရမီကြောင့်ဘုရားတို့မြည်ပြီးမှသူတော်ဘာလှုပ်ကြံလို့သိရိုးထုံးစံအဲ့ဒီဓမ္မရာအရာ၎င်းဘုရားရှင်ကိုရောမြတ်ကြီးဤဘုံကံပါရမီအရာ၎င်းဆင်ချတဲ့ကြောက်မောင်းကြီးကတော့အသေးချာလုတ်တာပဲလုံးဝဟာခွက်မရှိအောင်လုတ်တာဒါပေမဲ့တောင်ထွတ်နှစ်ခုကြားမှာဘုရားကလမ်းလျှောက်နေတော့တောင်ထွတ်နှစ်ခုကညက်ပြီးတော့စီးခံလိုက်ရတယ်လို့ဒီလိုစာမှာဆိုထားတာဟုတ်ပြီနော်ဒါလည်းဦးဇင်းတို့တရားတရားရှိသူတွေအတွက်တော့မယုံကြည်နိုင်စရာအကြောင်းရှိပါဘူးဒေဝရကဒီကြောက်ဒီတောင်နှလုံးချမ်းမှာဆန့်တဲ့ကြောက်ကိုပဲသူထည့်တာပဲဒါပေမဲ့တောင်နှလုံးကဒီကြောက်ကိုညှက်ပြီးတော့ခံလိုက်ရတယ်ဒါပေမဲ့အရေးပေါ်
ခံလိုက်ရတာဖြစ်တဲ့အတွက်ဟုတ်ပြီနော်အဲ့ဒီကြောက်တုံးကြီးကြတဲ့အချိန်နဲ့ကြောက်တောင်နဲ့ညက်ပြီးတော့ရိုက်မိလိုက်တာနဲ့ကြောက်သားတွေပဲ့ထွက်ပြီးလွင့်ဆင်သွားလိုက်တဲ့ဟာကြောက်စဒစကမရရှိကိုတော်မြတ်ကြီးခြေတော်မှန်ပြီးတော့ခြေတော်ပွဲသွားဟုတ်ပြီနော်ဒုစိတ်ရှင်ရှင်ထွက်ပြီးအလွန်ပြင်းထန်တဲ့ဝေဒနာဆိုတော့တော်တော်ပြင်းထန်တဲ့ဒဏ်ရာပဲလို့ဆိုရပါเนาะအဲ့တော့အလွန်ပြင်းထန်တဲ့ဝေဒနာဘုရားရှင်ကိုရောမြတ်ကြီးခံစားရတယ်အဲ့ဒီဒေဝရကြောင်မောင်းဆင်လို့ဟုတ်ပလိုက်အဲ့တော့ကြောင်မောင်းဆင်ချတဲ့အတွက်ဘုရားရှိလာတဲ့ဒဏ်ရာလဲရရောဘုရားရှင်ကိုရောမြတ်ကြီးကိုအရေးပေါ်ယဟန်တွေကကြောက်တောင်ကြီးပဲ့ကြတဲ့အတန်းဘုရားရှင်ကိုရောမြတ်ကြီးထိခိုက်တဲ့တည်င်းချကြတော့ချက်ချင်းယဟန်တွေရောက်လာပြီးတော့ဂိတ်စခုတ်တောင်ကနေပြီးတော့တဖက်ချမ်းဂိတ်စခုတ်တောင်ချမ်းလေးရဲ့ဘုဘက်တဖက်ချမ်းမှာနည်းနည်းအမကယဟန်အမြားနေနိုင်တယ်ဘုရားသတင်းသုံးတဲ့အခုကြောင်မောင်းဆင်ချတဲ့နေရာလေးရတော့ဘုရားတပားတဲ့သတင်းသုံးတဲ့နေရာလေးရှင်းရှင်းလေးတန့်တန့်ကလေးများများသတင်းသုံးလို့မရဘူးအဲ့မှာဘုရားရဲ့ဂန္ဓာကိုယ်ဒီတိုက်ဆိုပြီးတော့အခုအိန္ဒိယမှာရှိပါတယ်အဲ့တော့အိန္ဒိယလေးကနေပြီးတော့ချက်ချင်းယဟန်တန်ကများတဲ့အရက်တပားတဲ့နေအန်ဒီများလို့ယဟန်တော်ကတန်ကများတဲ့မတ်တန်ကုတ်စီတောင်ဆိုတဲ့တောင်တဖက်ချမ်းယဟန်နဲ့ပြေသွားတယ်ဘုရားရှင်ကိုယ်တော်ပြင်သွားတယ်ပေါ့ဗျာအဲ့လိုပြင်သွားပြီးတော့သွေးရမတိတ်ဘူးဒဏ်ရာကကြီးနေတော့ဘုရားရှင်ကိုရောမြတ်ကြီးကဇေဝကရဲ့သရက်ဥယင်ကိုငါခေါ်ကြဆိုပြီးဘုရားရဲ့အမိန့်တော်နဲ့ယဟန်တွေကအုံပြင့်ဆောင်ပြီးတော့ဇေဝကရဲ့သရက်ဥယင်ကြောင်းဘုရားရှင်ကိုရောမြတ်ကြီးကိုပြင်သွားပြင်သွားပြီးတော့ဇေဝကသတင်းကြတာနဲ့ချက်ချင်းပဲရောက်ချလာပြီးတော့ဘုရားရှင်ရဲ့အနာကိုကြီးပြီးတော့ဆေးထိတ်ဆေးပူတာပေါ့ဗျာနော်အဲ့တော့ဘုရားတိုင်းဘုရားတိုင်းပါလာတာဓမ္မလားဘုရားတဆူပွင့်ပြီဆိုဇေဝကလို့သမားတော်တယောက်ကလည်းပေါ်ရတယ်အဲ့တော့အခုချိန်ဇေဝကရှိအောင်မလားဆိုတော့မရှိနိုင်တော့ဇေဝကလို့ပုဂ္ဂိုလ်မျိုးကဘုရားပွင့်မှသူကလည်းဘုရားပါရမီရလိုက်ပေါ်ပေးရတယ်နော်အဲ့တော့အဲ့လိုပြင်းထန်တဲ့ဝေဒနာကြီးကိုဒဏ်ရာကိုဇေဝကကအထူးစေဝါးတွေစီမံပေါ်ဆက်ပြီးတော့ဘုံပတိစီစေပြီးတော့ဗာပြောလဲဆိုဇေဝကကလည်းဘယ်တော့လူမမာများလဲဆိုတော့အရှင်ဘုရားတဲ့ဒီဆေးကိုတပြီးတော့ပြန်မလာမချင်းဒီပတ်တိမဖြီးနဲ့ဘုရားဟုတ်ပြီနော်တပြီးတော့ပြန်လာမှသာလင်ဒီပတ်တိဖြီးရင်အစင်ပြေပါလိမ့်မယ်အရှင်ဘုရားတပြီးတော့မှတခြားလူမမာကြည့်เสียရှိလို့အဲ့ဒီလူမမာစီသွားပါအောင်မယ်ကဲဘုရားလိုပုဂ္ဂိုလ်တော်မှနော်ဇေဝကအောက်အရေးပေါ်လူမမာရှိပါလေဆိုပြီးဖျားထားခဲ့ပြီသူသွားပြီးတော့ရာဇဂုံမျိုးထဲမှာတမားတော်ဆေးသွားခုပြီးတော့ညနေကျတော့ပြန်ထွက်တဲ့အခါเจ้าကိုဖျားကိုပတ်တိဖြီးပြီးကိုပြန်လာတယ်ဒါပေမဲ့မြို့တကားပိတ်ဒါလို့မရတော့ဘုရားစဉ်းစားတယ်အဲ့ဒါဂျပန်နိုင်ငံလိုဟာမျိုးဖြစ်ဗမာပြည်လိုမျိုးတော့မဖြစ်ဘူးဘာလို့လဲဆိုတော့ဇေဝကဖျားရဲ့တမားတော်နောက်ဘယင်းရဲ့နော်လက်ဆွဲအထူး VIP သမားတော်ကြီးငါသွားမယ်ဆိုပွင့်ရမှာပေါ့ဒါနားလည်မှုမရှိတာနားလာမှမရှိဘူးဟုတ်လားရှိတယ်မရှိတယ်ဟောဒီမှာနားလည်မှုလို့လို့ရတယ်မရလို့တို့တက်တာမရလို့တို့တက်တာဘုရေထက်မှာဘယ်သူမှမရှိဂျပန်မှာဟုတ်လားအခုဇေဝကအဲ့ဒါလေပြည်ကကြည့်ပြီးတော့အော်အဲ့ဒီခစ်ကတော့ကြည်လားဇေဝကလို့ဆိုတာတကယ်အထင်ရပုံကြီးနော်မြို့တကားပိတ်လို့မထွက်ရဘူးတွားကူမှလားဘယ်သူလို့မရစဉ်းစားဖို့ကောင်းနော်အဲ့လိုလေးများစဉ်းစားတတ်ခဲ့ကြရင်အဲ့လိုကမာလူမျိုးတွေလို့မဖြစ်ဘူးတော့ပါလားပါပါဘုရားအေးအဲ့တော့ဇေဝကထွက်လို့မရတော့စိတ်ကပူလာဘာပူလာလဲဆိုငါကလည်းတဲ့ဖယားကိုတာမန်လူတွေကုတဲ့ဆေးနဲ့ကုထားခဲ့တာဘယ်လိုလဲတာမန်လူတွေကုတဲ့ဆေးနဲ့ကုထားခဲ့တာကြည့်အောင်ကြည့်အောင်ဇေဝကလုတ်ဖို့နော်သူကုခဲ့တာဘသူကုခဲ့တာဘုရားဘုရားကိုကုခဲ့တာဘုရားကိုကုထားခဲ့တဲ့ဆေးက
ဒီနာလောက်ကတော့ဘာမှပူစရာမလိုဘူးဆိုပြီးတော့သူကခုထားလိုက်အဲ့တော့အချိန်နဲ့အချိန်ပြန်မဖြစ်ရင်ဘုရားရှင်ကိုတော်မြတ်ကြီးတကိုယ်လုံးဒီနေ့ညတညလုံးတော့ပူလောင်နေတော့မှာပဲစိတ်ပူပူပြီးပူပြီးဇေဝကဘာဖြစ်ပူပူပြီးဘုရားပေါ်မှာသူထားတဲ့တန်ရုံးစဉ်ဟုတ်ကဲ့လားအတုမရှိကိုတော်မြတ်ကြီးသူ့ပြောခံအောင်ပဲပြီးတော့ ဟုတ်လားအဲ့ဒီအချိန်မှာကိုယ်ွယ်မှုအများတတ်အများတတ်တော်တွေကိုယ်ွယ်အားထားနေတဲ့အတုမရှိကိုတော်မြတ်ကြီးကိုဇေဝကလှုပ်ထားခဲ့တဲ့ကြီးကိုဘောပါလိုက်သာမန်လူတွေကုတဲ့စေတဲ့ငါလှုပ်ထားခဲ့တဲ့စေကအဲ့တော့အချိန်နဲ့အချိန်မပြည့်ရင်တော့ပူလောင်တော့မှာပဲစိတ်ပူနေတယ်ဘုရားရှင်ကိုတော်မြတ်ကြီးကကြောင်းတော်ကနေသိဇေဝကပြန်လာတာလည်းသိတယ်တကားပိတ်နေတာလည်းသိစိတ်ပူနေတာလည်းသိတော့ အနန္တလာအောင်သူပြုစတဲ့ညီတော်အနန္တလာအောင်ငါဒီပတ္တိဖြီတော့ဟုတ်ပြီနော်ဖြီခိုင်းလိုက်ကြောက်သူစလန်းတော့ဒါပဲမနေ့ကျတော့ဇီဝကအာယုံမတက်ခင်ပါပဲတဲ့မြူယူတကာဖွင့်နေဆိုဖွင့်ဖွင့်ချင်းရောက်ချဘုရားစီကိုစိတ်ပူတော့တရားတော်သူအဲ့လိုတော့ရမှာဖြစ်နော်အဲ့တော့ရောက်လာပြီးတော့အရှင်ဘုရားအရှင်ဘုရားနဲ့အမောတော်ကောရောက်လာပြီးထိုင်ကြတော့ ဖះအေးစေးပဲထိုင်အရှင်ဘုရားတဲ့မနေ့ကတပည့်တော်အချိန်မီပတ္တိလာဖြီမပေးနိုင်ရဲ့ဘုရားတဲ့မြို့ရိုးတကာပိတ်နေခဲ့လို့တပည့်တော်ပြန်လာပါတယ်သူပြောခဲ့တာကတပည့်တော်ပြန်လာမှဒီပတ္တိရှိပါပြန်မလာဘူးလားပြန်လာပါဘူးလာမန်းဖះကတိလို့ဖြီလိုက်ဟုတ်ပြီနော်အဲ့တော့ အရှင်ဘုရားတကူလုံးများပူလောင်ပြီးမနေဘူးလားဗျာ။လောင်ရက်ပြီးမနေဘူးလားဗျာ။တပည့်တော်အဲ့ဒါစိတ်ပူလို့ခုမနေ့စောကြီးလာတာ။ဆိုတော့ဘုရားနာမှာလည်းအဲ့ဒါလိုကြီးကျယ်တဲ့ဝေဒနာကြီးကျယ်တဲ့ယံသူယံပြုတ်ခံထားရတာဆိုတော့ဘုရားအနာမှာလည်းယဟန်နေကိုလူတွေကိုဝိုက်ထားတာများကြီး။ဟုတ်ကဲ့လား။ဒါလည်းထုံးစံ။နော်။အန္တရာယ်မဖြစ်သေးခင်တော့အေးစိမ့်စိမ့်နေကြတာပေါ့။ อันนี้จงลาไปสรอกุ้งสึกปูจ้ะสึกปูจ้ะတော့ဘုရားနာမှာဝိုင်းနေတော့ဘုရားကဒေဝရကမေးတယ်အရှင်ဘုရားအော်ဇီဝကကမေးတယ်အရှင်ဘုရားတကူလုံးပူလောင်ပြီးမနေဘူးလားလို့မမေးဘူးလားမေးပါဗျာအဲ့ဒီမေးတာကိုဘုရားကဘာပြန်ဖြေလဲဆိုတော့ဂတ္တိနောဂတ္တိနောဝိသောကတဝိပမုတ္တတသဗ္ဗတိသဗ္ဗဂန္တပ္ပဟိနတ္တဘဟိလာ ဟောနဝိဇ္ဇတိဆိုတဲ့ဂါထာလေးကိုပြန်ဖြေဒါလည်းမပိုင်မဖြစ်လို့ရုပ်ပြတော့เนาะအဲ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးပြန်ဖြေတဲ့ဂါထာနောက်တစ်ခေါက်ပြန်ဖတ်ပြပါမယ်ဂတ္တိနောဝိသောကတဝိပမုတ္တတသဗ္ဗတိသဗ္ဗဂန္တပ္ပဟိနတ္တပရိလာဟောနဝိဇ္ဇတိဂတ္တိနောအတွရှိကြတန္တရာခီးကိုသွားကြကုန်တော့ ตวาฐะโตวิโสกัตตะโสยิงจินเลกิ้นปีฐะโตตัปปะติขะไถ้โตขันธาสะโตเตยะโรไนวิปปะมุฏฏะตะลุ่มหยอดปีผิดฐะโตตัปปะกันตัปปะหีนะตะอะลุงสงโตกันตะ4บารุโกเปยปีโตปุคคุอะปริลาหอปูหลองโตปูหลองจินมีติปูบันจินมีติณวิสสติไม่ใช่หรอ မသိတော့ဝိဇ္ဇတိဆိုတာမသိဘူးလို့လည်းပြောလို့ရတယ်မရှိဘူးလို့လည်းပြောလို့ရတယ်အဲ့တော့ပြောခဲ့တဲ့ဘုရားရှင်ရဲ့စကားကိုပြန်ပြီးတော့အတူချုံပြောရင်ဒီသံဃာခရီးကသံဃာကလွန်မြောက်ပြီးပြီဆိုရင်ကျင်းလဲကင်းပြီးတဲ့ပုဂ္ဂိုလ်ခန္ဓာအစတဲ့တရားတွေကလည်းလွန်မြောက်ပြီးတာပုဂ္ဂိုလ်တယောက်ပါဘူးလို့ရှိတော့ဘူးလို့ဘုရားကဖြေတယ်ဘယ်သူ့ကိုဖြေ ဒီနေရာလဲသဟဇာတတော်မကြဘူးမေးတဲ့လူကဆေးကြောက်เนาะပူသလားမေးအပြင်းမအပူကိုမေးတာဟောမေးတာမေးတာပူနေတာဒါပေမဲ့ဘုရားကဇေဝကမေးတာကိုမဖြေဘူးဟုတ်ပါလားမှန်ပါဗျာသူမှကိလေသာမရှိတော့တဲ့မပူဘူးလို့ ပြန်ပြောတယ်ဟုတ်ပါလား မှန်ပါဗျာ တဘာဝကြ
这样吧。天哪，这天哪！一级的，一级的，不对呀。他们都说九十元八六万来见你，包子好。有人说你累了，记得卡。哎，姑娘，别老看你了，说住。哦，这爸妈要你的，多少苦你家了？好没咯？要家的呢，要家的什么？这爸老苦人来呢，对不起。来没？美国嘛，不苦人没？包子，我啊，这爸太不济。南疆不吉利，现在喏，哎了，没敢要嘛，偏就偏，不然嘛不然，不然不地的。哎了，后头要开的南疆的嘞嘛多，啊普通啊，瑞亚的要了路钱，好了，不能表现了，哎了好了，好，哎了后来西瓜干啦，没啦啦。俺那个本地么皮来了，苦的啦，这一招没有背的，好没咯？俺那干谁不如阿哈拉，不如那阿哈拉，阿教的样那苦教阿不苦没的，但是培养了几类大苦苦皮的，把苦苦皮？几类大苦苦皮？大把娃，家，家，家，哪里的家？大把娃，家，大妹妹。培养些肉米的嘛，啊，就不稀的这个哦，阿彪，哎呀，都白嘛，谁问个阿爸问，万一少些你嘞，可谁问个了，别一别，有人家的出来了，宝贝，下面人家都培养过，少些你嘞，一喊的，六的，阿六，哎的钱嘛，八片的，五的，培养过嘛，所以呢是多干呢，五的。结果呢？不嘛？哎，多大皮肉？多大呢？多大？多大？不离地瓦的，哎，你听嘛，阿罗王爷的，好啦，不啦？哎喽，平阳我研究啊，讲那说比结果呢？不嘛嘞？谁收了多大皮肉？不嘞？那平阳不嘛嘞？不罗，平阳县啊，就么是比苗麦么甜过了面子，喏，平阳县也单单嘛，啊，单一多。有人就不干呀哈，俺们当天天弄弄，卖的毛都没收，卖的毛没收，我说俺哪有啦？你说卖的那哪来的？卖些人给我们好多，我怕了啦，俺那怕啥？怕说卖些比说了，俺那些细的路过卖些，哎喽，卖么甜的，卖么细嘛，啊别干的路过了，听到的喏？该他，哎喽，哎的路。啊，这么些古老面积，不要信耶！啊，大爷就哈，农业农路，把他妈农业路搞来，都他妈都走路家来嘛！啊，农业碰你的钱，碰你的，哎，你啊碰你的呀！不要耶，大爷就没电来，没干，农农路，啊，农农来帮忙，农来家，小家伙，行了啦，行了，那我帮过来，不要耶，大爷呀，农来最难的，大爷没去，不让我们去，再看。碰啊！你也接，老王没得，他不来。哎，老努嘞，大爷都办新屋，你叫东屋问比较，叫上屋问下来，是咯？啊，老边谈的单。哎，老阿妈嘛，不老年是不是？是啊。哎，老过年嘞是吧？过新年嘞，都在那地格里头，都在东地格里头，地下东头，地下里头表里嘞。啊，不仅地格里发的，还是地格里地股表来。好啊。阿布。对啊。你那个哪嘞？给你打阿布。阿彪，大伟大伟，别个彪了。给他听到，这些咱当的也可以过，多比他多，为多个的，所以进来更比皮多，把嘞。所以进来更比皮多了，都把多个么是乌乌的。那把你看听到看那的阿罗呢，为把木的的农药比皮多，看那个的把皮皮，农药比皮的，别个那些看那都看几多都皮了。我都对你们，你看到我妈追大姐、大妹姐、大爷姐、孔妹姐、孙兰姐，气的了。是了，你看到那把子的，拿来都看的，我妈都谁生也不生也不生，叫过了生也没，谁着？是。不叫下了，哪知道过不生也了？是啊。都谁嘛不老年？是啊。哎呦，只不过没那个，俺那谁嘛不生也了，谁嘛皮也了，不得啦了，没了。他要培养个技能的阿姑姑，皮个，哎，那我们不能不讲技，
ဘာလို့ပြန်ကြည့်မလဲလို့ဆိုတော့ဒီနေရာမှာဥစဉ်သုံးသပ်ချက်ဇေဝကလာတော့ပတ်တိဖြီပေးရလေမဖြီရဘူးဆိုတော့ဒါညကနေဖြီထားပြီပေါ့ဟုတ်ပြီနော်ဒါထိုးပြီးပြောစရာဘလို့တော့ဟုတ်မလားတခါအတူမရှိကိုတော်မြတ်ကြီးဖြစ်တဲ့အတွက်ဇေဝကကလာကြည့်လိုက်တော့ तू ဟာစိတ်မူလို့သာမေးတာအနာမှာပတ်တိမရှိတော့ဘူးဆိုကြတဲ့ကရင် तू ဇေဝကကလည်းသဘောပေါက်ပြီဖျားသိပြီးဖြီထားပြီဟုတ်ပြီနော်အဲ့တော့ဒီအပူအတွက်ကပြောစရာမလိုတော့တဲ့အတွက်ထိုးပြီးသူ့ကိုမဖြီတော့ဟုတ်ပြီနော်အရေးကြီးတာကအဲ့ဒီအပြင်ကလာတဲ့အပူနဲ့အတွင်းကအပူဘယ်အပူကသာပြီးကြောက်စရာကောင်းလဲဒီနေ့ကဘာကြီးပူနွေးလာတာအားလုံးသိတယ်နော်တရင်နေမှာဒီမှာကြည့်လိုက်တဲ့အားလုံးဘယ်သွားသွားတယ်လီဖုန်းလေးတွေနဲ့ဒါလေးမက်ဆေ့ပို့ရင်ပို့မပို့ရင်တရင်ကြည့်ဘုံတို့ဘယ်မှမအိုင်မဆိုင်နဲ့ဒါတော့ဂျပန်လှတဲ့ကောင်မလေးတွေငါလာကြည့်အောင်ပါပဲဘာလို့လဲသူတို့ကြည့်မယ်လို့ရှိသနာပါတယ်နော်သူတို့ကပြင်ဆင်ထားကြတာအကုန်ဒါပေမဲ့သူတို့ဖုံးမယ်သူတို့ကြည့်နေကြတယ်ဘောပါလားအဲ့ဒါအဲ့ဒါပြန်ခတ်တယ်တော့အကုန်လုံးဒီတက်မှာခင်ဗျားတို့သတင်းတော့သိမှာပါကဘာကြီးကပူလို့လာတယ်တဲ့ပို့ပြီးတော့ဟုတ်လားအဲ့ဒါပူလာတယ်ဆိုတာဘာကြောင့်ပူတယ်စဉ်းစားဖို့ကောင်းအဲ့တော့တဘာဝပတ်ဝန်းကျင်ထိမ့်သိရေးတွေကလိုက်ကြွက်ကြည့်တော့တစ်ပင်နေမရှိတော့လို့ဟုတ်လားတောနေပြုံးကုန်လို့မပြောဘူးလားပြောပါဘူးဒါပေမဲ့အဲ့ဒီဟာတွေရဲ့တကယ်လက်သေးတရခံကခိလေတာပြောတစ်လုံးနဲ့ပြောခိလေတာပါဗျာဒီနေ့ဦးစင်းကဒါလေးလက်ဆောင်ပေးခဲ့နေတာနော်ဒါကြောင့်ဒီတရားကိုဟောနေတာသဘောပါလားပါပါဘူးတကယ်လက်သေးတရခံကခိလေတာတဲ့လောဘတွေကြောင့်ဝိသမလောဘတိုက်ပြီးတော့တဘာဝပတ်ဝန်းကျင်တွေကိုဖျက်ဆီးပြစ်တယ်တဘာဝပတ်ဝန်းကျင်ဖျက်ဆီးကြဟိုလူဒီလူဟိုလူမျိုးဒီလူမျိုးလက်ညှိုးမထိုးနဲ့တကယ်တရားခံကလောဘမိတွေလောင်နေတယ်ဒေါသမိတွေလောင်နေတယ်မောဟမိတွေလောင်နေတယ်အဲ့ဒီလောဘမိဒေါသမိမောဟမိကဒါဝင်လို့အဲ့လိုမြန်မာနိုင်ငံကတစ်တော်ပြုံးပြီးမှုနဲ့ပတ်သက်ပြီးတော့ပဲပြန်ပြီးတော့ဦးစင်းကလိလာကြည့်တယ်ဦးစင်းကတရားဘက်ကလိလာကြည့်တယ်ဟုတ်လုံးရဲ့နှစ်ပေါင်း100ကျော်เนาะအင်္ဂလိပ်ကတို့ဗမာပြည်ကိုအုပ်ချုပ်သွားတော့ငါသစ်ပင်ခုတ်တဲ့အခါမှာဒီကျိုးပင်တပင်ကိုလိုချင်ကျိုးပင်ခုတ်တော့မယ်ဆိုရင်အဲ့ကျိုးပင်ရဲ့အရင်အသွေးเนาะသူ့ရဲ့တဒံအကုန်ပြည့်စုံအောင်စစ်ဆေးပြီးမှသေချာပြီးဆိုမှဒီပင်သုံးလို့ရတယ်အသုံးပြုဖို့အတွက်တဒံလည်းပြည့်ပြီး quality လည်းမီတယ်အပြည့်အစုံလည်းမရှိဘူးဆိုဒီပင်ကိုခုတ်ဖို့တတ်မှတ်ပြီးရင်တို့အတွက်အစာသုံးပင်ဆိုင်ရနော်အင်္ဂလိပ်ကကိုယ်နိုင်ငံပို့တော့လှုပ်ရှားတယ်စီကန်တယ်နော်သုံးပင်သုံးပင်ပြန်ဆိုင်ရဆိုင်ပြီးတော့မှအဲ့ဒီပင်ကိုထုတ်တဲ့နေရာမှာဘေးကအပင်တွေကိုအထိခိုက်ပျက်စီးမရှိအောင်ထုတ်ရဟုတ်ပါလားအဲ့တော့သူများပစ္စည်းကိုမတရားသဖြင့်ယူလာပဲဒါပေမဲ့စီးနဲ့ကန်းနဲ့စီကန်တကြလို့ဒါအရိကကဘာဒီချိန်အင်္ဂလိပ်ဆုတ်ခိုင်းလဲအခုလိုပဲထုတ်မှာပါပဲเนาะအခုတော့ဘာလို့သွားလို့ဆက်နေအကုန်လုံးရိတ်ချသွားပြီးတော့အမြင့်ကိုမိရှုလိုက်တဲ့အခါမှာသိငုတ်တော့အကြံပါဘူးအဲ့တော့ဇဘုံတိုင်းတော့ပါတယ်ကျူပင်ခုတ်ကျူပါဘူးအဲ့ဒါကျူပင်ဟောကျွန်းနေနံတော့အတူတူပဲတင်းနေလာတယ်เนาะကျွန်းငုတ်ပါမကြအဲ့တော့အဲ့ဒါဘာလဲဆိုဝိတမလောဟာပါလေလေဝိသမလောဘအဲ့တော့ပါမိကတန်တထောက်ခုတ်တာကတန်တထောက်ဟာတထောက်တထောက်ဆိုတော့တော်တော်နည်းလေးလားကျုပ်ကရှော့ပြောတာသဘောပါလားအဲ့တော့တော်လုံးပြောင်းအောင်ဟုတ်ပြီနော်ပြောင်းသွားတာဒီဘသူကြောင့်လောဘကြောင့်တစ်လုံးနဲ့ပြောပါလေလေရှင်းသလားရှင်းပါဘူးလောဘကြောင့်အဲ့တော့လောကမှာအဲ့လိုတဘာဝပတ်ဝန်းကျင်တွေပျက်စီးသွားတယ်ရုပ်ဝတ္ထုတွေပြောင်းလဲသွားတယ်ဆိုတာဘယ်သူကြောင့်လောဘကြောင့်အခုလဲတိုးတက်နေတဲ့နိုင်ငံကြီးတွေဆုပ်ယုပ်နေတဲ့နိုင်ငံကြီးတွေဆုပ်ယုပ်သွားတဲ့တိုင်းပြည်လဲဘယ်သူကြောင့်လောဘကြောင့်တိုးတက်နေတဲ့တိုင်းပြည်ရောလောဘကြောင့်သူ့ကြောင့်လည်းဒီသူပျက်စီးရပျက်စီးကြောင့်တော့သွားနေတာကြီးပဲတစ်ဖက်ကကောင်းလာရင်တစ်ဖက်ကပျက်စီးနေရှင်းရလားရှင်းပါပါအဲ့တော့တကယ်လောကကိုပူလောင်စေတဲ့
အဓိကတဲ့ခံဘာလို့လဲလို့မေးရင်လောဘကြီးလေလားကြီးလေလားလောဘဒေါသမောဟလောဘတစ်လုံးနဲ့မပြောနဲ့လေကိလေသာဆိုမှအကုန်ကျုံးဝင်ပါတယ်ကိလေသာကိလေသာဆိုရင်လောဘဒေါသမောဟအိတ်တမစီယအဘိဇ္ဇာပြာပါဒဟုတ်ပြီနော်အုန်နေစာပုပ်ပုစာဝိသိကိစ္စအဲ့အဟာရအကုန်လုံးအကျုံးဝင်သွားပြီလောဘကြောင့်လည်းပူတယ်ဒေါသကြောင့်လည်းပူတယ်မောဟကြောင့်လည်းပူတယ်အဲ့ဒီကြောင့်ကိလေသာကိုဘုရားကမီးကိလေသာကိုမီးပါဘူးအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးမှာအဲ့ဒီကိလေသာတွေရှိလားမရှိပါဘူးမရှိတော့ပူသေးလားပူပါဘူးအကယ်၍အဲ့ဒီအနာကပတ္တိစီးထားတာမဖြီမိလို့ပူမယ်ဆိုရင်ကောဘုရားရဲ့စိတ်မှာပူလောင်ခြင်းဖြစ်မလားဖြစ်ပါဘူးဗျာရှင်းတယ်နော်ရှင်းပါတယ်ဒေါကပရိဒေဝတွေလာမလားမလာပါဘူးဗျာရုပ်တာပူရင်ပူမယ်စိတ်ကတော့မပူပါဘူးမပူတော့ဘုရားကတစ်ချက်ခုနှစ်ချက်ပြန်ဇီဝကကရုပ်အပူကိုမေးတယ်ဘုရားကစိတ်ပူကိုဖြေတယ်။ဒါပေမဲ့မနေ့ကတကာကဥစဉ်ကို तू ကရုပ်အပူကိုမေးတာ။ဒါပေမဲ့ဥစဉ်ကစိတ်အပူနဲ့ဖြေနေတာ तू မသိဘူး။မသိဘူးပဲဥစဉ်ကပြုံးမနေတယ်ဖြေဖြေရှင်းတော့ဘာလို့ဆိုတော့ညတရားဟောစရာမပြန်ပါဘူး။အခုကများတော့သဘောပေါက်ပြီလား။ဟုတ်ပါပါဗျာ။ဘာပူနေလဲ။ကိလေသာ။ကိလေသာပူနေတာ။သူတော်ကောင်းတို့ယဉ်ထဲမှာရှိတယ်။ကိလေသာ။ကိလေသာဆိုတာသမှုတရားအဲ့ဒါဒီမှာကြီးနည်းနည်းလေးတော့ပြောမယ်။ဒါကြီးကိုမထောက်ဖြစ်တာကဘုရားလို့အချိန်သိမ့်နေလို့နော်။အဲ့တော့အချိန်များများပေးနိုင်တဲ့အချိန်ခင်ဗျားတို့ဖာနေခင်ဗျားတို့စီစဉ်ပြီးမှအဲဦးဇင်းကိုပြင်ရင်ပြင်ပေါ့။ဘာလို့လဲလို့ဆိုတော့အချိန်တူတူတွင်းမှာပြောရင်လိပ်ပတ်မလဲမှာဆိုခုွေလေးတွေတော့ယူလာတယ်ပရိစ္ဆေသမုပ္ပါဒ်ဒီခုနောက်ပိုင်းပေါ့လေ။နိုင်ငံတော်ကအနာပေးပြီးနောက်ပိုင်းမှာအဲ့လည်းပြောမှာပဲ။ဟာဦးဇင်းကျေးဇူးတင်လို့တော့သူတို့အပြည့်ပြောနေတာပေါ့။တကယ်ဦးဇင်းကတွိုင်းလိုက်နဲ့ဈာမရဲ့ပြည့်စုံတော့သုံးနာမြိုင်လောက်တော့ဟတ်ခီလို့အဲ့ဒါနဲ့ရှော့ဖြစ်ပြီးသွားတော့မလို့နည်းနည်းလို့အဲ့တော့အဲ့လိုပင်ပန်းလုံးအားကြီးပြီးတော့ယောဂဘေးကများနေတဲ့ချိန်သူတို့ကအနာပေးလိုက်တာဦးဇင်းကဆေးပြန်ကုကြည့်ရတော့အသက်ရှည်သွားတယ်။အမှန်တော့သူတို့ကမြန်မြန်တူအောင်လုပ်လိုက်တာကိုကျုပ်ကအသက်ရှည်သွားတယ်။အဲဒီလိုပြန်ပါလဲအမှအဲ့ဒီချိန်ဆက်ဖို့ခိုင်းရင်သိကြကြမခံတော့ခုလောက်ဆိုရင်ပြန်တော်မူလောက်ပြီ။အဲတော့သူတို့မဟောခိုင်းတဲ့အတွက်ကိုကိုကကျမ်းမာကြီးပြန်ကောင်းလာတော့ကိုဂျပန်တော်ရောက်လာဆက်သွားအောင်မလဲ။နော်အဲတော့ဒါကျေးဇူးတင်နေနောက်တစ်ခါကြောင်းမန်းကံမန်းရန်ကုန်မြို့ကပေါ်ပြီမြို့မှာကိုကကြောင်းရှိပါတယ်။အဲ့ဒီကြောင်းကပြည်လန်းဘေးပါပါဒီလမ်းမှာကြီးဘေးမှာမော်ဘီမြို့ရန်ကုန်ကလာမယ်ဆိုရင်မော်ဘီမြို့မှာနှုတ်ခွန်းဆက်သားပါဟိဆိုတော့မော်ဘီမြို့အတွက်ဆိုင်းမုံနဲ့နှစ်ချမ်းကျော်မှရှိပါတယ်လမ်းကြုံရင်ဝင်ခဲ့ကြပါเนาะရောက်တဲ့လူတိုင်းနဲ့ထမင်းကျွေးပါတယ်အဲ့တော့အဲ့ဒီကြောင်းကြီးအလူခံပြီးကြတဲ့ကရင်ကြောင်းမှာခေါင်းပြားအောင်သိပ်မအိပ်ရကြောင်းရောက်ပြီဆိုရင်ကပ်ပြရစီစီမေးတယ်ခုပါတယ်ကပ်ပြရဘုန်းကြီးဘယ်နေရဲ့နေตัวไอ้ฉิ่งจกก็เอ๊ะเบนี่เปลี่ยนมาเลยเบยตัวลงตัวมาเลยเย็นๆมาไม่เนี่ยเบยโหอ่ะเออตัวมาหลอกตาหลอกชื่ออ่ะกูท้าท้าเปลี่ยนไปตัวญี่ปุ่นมาแล้วเบยญี่ปุ่นมาหนีแก่โหลပြောတော့ตั้งตับไล่ไม่หนีอูกับยาတော့คากาตีๆญีเอไรเนี่ยแกก้าวมาเนาะเอ๊ะซินๆไม่เนี่ยဒါခါနဲ့ဟိုမျိုးသွားလိုက်ရဒီမျိုးသွားလိုက်ရဟိုကခေါ်ဒီကခေါ်ပေါ်လေးရှောက်သွားနေရတာအခုအေးအေးဆေးဆေးနေရတာခုနလကျော်လို့ရှစ်လတည်းရောက်လာကျောင်းမှာခေါင်းပြအောင်မေးရကျေးဇူးတင်လို့ကျောင်းမှန်ကံမှန်အခုမှသိဆုံးပါလိုက်တယ်ဟိုကဆရာတော်ကြီးကကျောင်းမှန်ကံမှန်ငါသူ့မင်္ဂလာကိုကျောင်းမှန်ကံမှန်သိအောင်လုပ်လိုက်အောင်ပဲဟုတ်ရပါကျေးဇူးတင်လိုက်တာခင်ဗျာကျောင်းမှန်ကံမှန်သိရကိုယ်လည်းကျမ်းမာရေးတော်ကောင်းလာပြီထပ်អော်နိုင်လာပြန်ပြီအဲ့တော့အိမ်ခွေးမអော်ရတော့အဝေးခွေးထွက်လာတော့ဒါအဲ့တော့ခင်ဗျားတို့ကံကောင်းတယ်တကယ်လို့များเนาะတကယ်လို့များပြည့်ပြည့်စုံစုံနာခြင်းလေဆိုအချိန်ရမှာဖြစ်တယ်အဲ့တော့အခုတော့ရိပ်မိရုံပြောမှာเนาะဟောဒီမှာအတိတ်ကတော်တော်ကောင်းတို့ဦးသိန်းတို့ကိုခေါင်းဆောင်ထားတာကဝိဇ္ဇာကိုလက်ကြည့်လေတာအဝိဇ္ဇာတည်ရကိုကောက်ရင်မောဟအဝိဇ္ဇာကိုမောဟတရားကိုကောက်ရင်မောဟဒီပြည့်စုံပြော
ညာလို့ကျုပ်နဲ့ကြမှာပြင်းတာကိုဂျပန်နဲ့ကြမှာပြင်းဘူးနော်တရားစကားပြောလို့မကုန်တော့အချိန်ရင်မေးရတယ်အဝိဇ္ဇာတရားကိုကောက်ရင်ဆိုအခုခင်ဗျားတို့ညွတ်တယ်နေမှာမူလနဲ့ဗျာသစ္စာနှစ်ခုဒိဋ္ဌိကိုလောဆိုအင်္ဂါ12ပါးတရားကိုများနေဆိုတာမပါဘူးလားပါပါဘူးတရားကိုဆိုတာတရားဒီတရားရဲ့ definition ကိုပြောတာတရားအဓိပ္ပာယ်ကိုပြောတာဟုတ်ပြီနော်အဲ့တော့အဝိဇ္ဇာတရားကိုကောက်ရင်မောဟဆိုတာကိလေသာမောဟဆိုတာကိလေသာအဲ့ဒီကိလေသာဥသိပြီးတော့အဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရဆိုတာစေတနာကံစေတနာလို့ပြောလဲမှန်တယ်ကံလို့ပြောလဲမှန်တယ်သင်္ခါရလို့ပြောလဲမှန်တယ်အတူတူပဲဟုတ်ပြီနော်အဲ့ဒီမှာပုံညာပိသင်္ခါရအပုံညာပိသင်္ခါရအဲ့ဒီမှာအဲ့ဒီပုံညာပိဆိုတာကုသိုလ်အဘုံကဘိက္ခုနာအဘုံဘာနဲ့လို့ဆိုကာယကံဝစီကံမနောကံကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရဒီကံတွေကိုဘယ်သူဦးစီးပြီးလုပ်တာဝိဇ္ဇာဝိဇ္ဇာဆိုတာဘောဟကိလေသာယောဘောဟကိလေသာဘောဟကိလေသာဦးစီးပြီးတော့ဒီအဝိဇ္ဇာအပူကတွေးထိုးပေးလိုက်လို့ဒီကံတွေလုတ်ဖြစ်တယ်ဟုတ်ပြီနော်ဒါဖြင့်အတိတ်ကကံကိုဘသူဦးစီးတာလို့မင်းရင်အဝိဇ္ဇာဆိုတဲ့ဘောဟာကိလေသာပြန်ပြောဘောဟာဆိုတဲ့ဘောဟာကိလေသာအဝိဇ္ဇာဆိုတဲ့ဘောဟာကိလေသာအဲ့ဒါအတိတ်ကကိုဦးစီးတာအဲ့ဒီကဦးစီးလို့ရလာခဲ့တာခန္ဓာဘယ်နှပါးဘာပါလဲပြန်ရတယ်ဘာလဲလဲခန္ဓာဒီဘက်ကမောဟဆိုတဲ့မီးထိုးပေးလိုက်လို့ဖြစ်လာဒါကိုခင်ဗျားတို့လူတယောက်မွေးတဲ့အခါကျတော့မိမနဲ့ဟောရှိပါတယ်မီးဖွာပြီးပြီလားအဲ့မီးဖွာပြီးပြီလားမီးနေသေးမီးထွက်ပါလားဘယ်အနေနဲ့တော့မလုပ်နဲ့ပါဗျာသူကမြောက်တော့ဂျပန်ဆိုတော့ဗရန်နီနဲ့မွေးရင်မွေးနေပါဘူးနော်ပုံမှန်တော့မြမရိုးရရပါတယ်ဘီခွာဟုတ်ကဲ့ပရိသေနေကလေးကဒီပရိသေဝိညာဉ်ကိုဒီမောဟမီးကရှို့တွတ်ပိုက်ထဲမီးလေးရောက်ပိုက်ထဲမီးလေးရောက်သူကမြောက်တော့ခန္ဓာကဘာဖြစ်လဲမီးလောင်မီးလောင်ဘာဖြစ်လဲမီးလောင်ရောဘာမီးဘောမီးဘောမီးသောကပရိဒီဝဒုက္ခဒေါမနတာဇာတိဇရာမရဏဟမ်ဇာတိဇရာဗျာတိမရဏ17ပါးသောမီးဘလောင်လားမာပါဘူးအဲ့ဒီမီးလောင်တဲ့အဲမီးပွားလေးရောက်လာအဲ့ဒီမီးလေးမွေးလာလို့မီးဖွာပြီးလားတာမြတ်သားယတနာသမီးယတနာဒီကတော့မီးအဲ့သားတယောက်ဘွားလာတော့သားအတွက်မပူပါဘူးလားပူပါတယ်ခင်ဗျာသမီးတယောက်မွေးလာတော့သမီးအတွက်မပူပါဘူးလားပူပါတယ်အေးဒီမှာဆိုရင်ဂျပန်ဆိုပိုးပူပါသေးတယ်လဲတဲ့ဇေယိတ်ပုံဘူးသဘောပါသလားပါပါတယ်အေးအဲ့ဒါကြောင့်ပူဆောင်စွာမွေးဖွားလာမွေးဖွားလာပြီးတော့အဲ့ဒီကနေမှဒီမှာဝေဒနာပစ္စယဝေဒနာဆိုတော့လောဘငယ်ငယ်လေးကလေးကဒီမီးဖွားလာတဲ့ကလေးလေးကအေးဆိုငိုတယ်ဘာလို့ငိုဆိုဗိုက်စာလို့အဲ့လိုငိုတာဘိုက်စာလို့ငိုတာသူ့မှာကျင်ကြီးကျင်ငယ်တွေလိမ့်နေလို့ငိုတာဆိုတော့သူပူလောင်လို့ငိုတာဟုတ်လားနှုတ်ကြိုစာလို့တောက်ချင်တယ်လောဘတဏ္ဍာအမေးပိုက်ထဲကိုပရိသေဝิญဉ်လေးရောက်လာကြတဲ့ကရင်ပရိသေဝิญဉ်ဟိတ်ဆိုကြတဲ့ကရင်နောက်ကကတ်ရဲ့အချားမရှိဘူးသူလာလဲဆိုတော့ဘဝနိကန္တိကလောဘဇောဆိုတဲ့တဏ္ဍာအဲ့ဒီတဏ္ဍာကြောင့်တော်တော်ကောင်းတော့တစ်ဖြည်းဖြည်းရင့်ရင့်ပြီးကြီးလာတာဟုတ်ပါလားဟုတ်ပါပါအမေဝမ်းထဲမှာလေမထိနေမထိနေလာခဲ့တဲ့အသားလေးအပြင်ရောက်လာချက်ချင်းပါလို့သေမသွားလဲဆိုတော့အဲ့ဒီတဏ္ဍာမီးကထိမ့်ပေးထားတယ်။ရှင်းသလားလေး။ဒါဖြင့်ပရိသေနေဖို့လာတော့ကလည်းအေးလာခဲ့တာလားအပူလာခဲ့တာလား။အပူလာခဲ့တာ။ဒါမီးနဲ့ကိလေသာမီး။ဒါမီးနဲ့ကိလေသာမီး။ဘုရားမြတ်တို့ခန္ဓာကိုတစ်ဖြည်းဖြည်းကြီးပွားအောင်ရင့်ကျက်အောင်လုပ်ပေးလာတာဘုသူလဲ။ကိလေသာမီးအဲ့တော့အဲ့ဒီပရိသေဝิญဉ်ပြီးတော့ဒီဘက်ကတဏှာကဆက်ပြီးခင်ဗျားတို့ပေါက်ဖွားခိုင်းတယ်ဒီနေ့အမေဝမ်းကောင်းကကျွတ်ကလေးကရင်မီးဖွားတယ်ဆိုတာဟဲ့လားအဲ့ဒီကလေးကမွေးကလေးကရင်ဟိုးသေတဲ့အထိဒီလောဘမီးဆက်လာ
ဘာမိဆက်လောက်မောပါမိဆက်လောက်တနေ့တနေ့စားခြင်းနဲ့တောက်ခြင်းနဲ့တွားခြင်းနဲ့လာခြင်းနဲ့ရေချိုးခြင်းနဲ့အိတ်ခြင်းနဲ့ဟမ်အဲ့ဒီချင်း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 အားလုံးကသနာအဲ့ဒီမီးထိုးပေးနေလို့အရင်တော့ကမီးယထာယုံလားယုံပါဘူးအေးမီးထိုးပေးမှသွားတယ်ယထာဟုတ်တယ်နော်မှန်ပါပါအခုလည်းတရားစစ်ယထာဆိုတာမီးထိုးပေးတာပါပဲတရားစစ်မီးမရှိဘဲနဲ့သူသွားလို့ရမလားမရပါဘူးဟုတ်ပြီခင်ဗျားတို့ခန္ဓာကြီးလည်းဘာကြောင့်သွားလာနေမီးထိုးပေးနေလို့ရှင်းလားရှင်းပါပါဒီခန္ဓာနော်အရေးကြီးတယ်အရေးကြီးတယ်ပြီးရင်ကိုဖြစ်စင်နဲ့ပြန်ကြိုက်တယ်အဲ့လိုကြိုက်ကြည့်မှတော်တော်ကောင်းလို့ဦးဇင်းတို့လည်းဒီလာရတာမလွယ်ဘူးနော်လာရတဲ့ဇရိတ်ကိုဦးသူမင်္ဂလာတစ်ခါတည်းကြတချို့ပြောတယ်ဦးမင်္ဂလာတထေးဘဲတထေးရခုံးကြီးပါဆိုမှကိုထားတဲ့သင်္ကန်းတော်ကိုပိုင်ဟမ်အခုပြန်တော်မူအခုကောင်းရင်အခုခွာတော့မှာတန်ကတာဒီမလေးဟုတ်လားဦးဇင်းပိုင်မလားပိုင်ပါဘူးပိုင်ပါဘူးဒီလိုရဲ့ခံယူချက်ကဗုဒ္ဓဘာသာဝင်တယောက်ရဲ့ပုံကြစေတာကိုယ့်အတွက်ပုံလိုက်တယ်ဆိုလဲတာကိုယ်ပုံတာနဲ့အတူတူပဲသူတော်ဘာပုံတာလဲကိုယ်ပုံတာပဲသာသနာဗန္ဒာကိုအလွဲသုံးတာဖြစ်မှာရှင်းတယ်နော်အဲ့တော့ကိုဒီမှာလာတဲ့ခေါင်းတင်းလေးကအော်မတယောက်ကလာလူသွားပါတယ်အဲ့တော့လူကောင်လို့អော်ထားတာတော့ဘုံနော်အကျိုးအကြောင်းပြောပြတာဥစ္စေစေတနာထဲမှာလူပါစေတော့လို့ဒီလိုអော်တာမဟုတ်ပါဘူးသူကဒါတပည့်တော်တို့တရားပွဲဖြစ်နေတကားရည်နေနဲ့တပြည့်တော်လူရင်ကလူပါမယ်ဘုရားဆိုပြီးလာလူသွားအဲ့တော့ဒါအဲ့တော့ဘသူလူလို့ပဲရှိရှိကုန်ကြစီကမသက်ပါအဲ့တော့လာရမြလေးခင်ဗျားတို့အခန်းငါးဘုဆောင်ရွက်ရတာလည်းမလွယ်ဘူးပို့စိုးနိုင်တယ်နော်အပူတစ်ပြင်းလိုက်ပြီးတော့ဆောင်ရွက်ပြီးတော့အခန်းငါးလို့ရတာတောင်းပါတရားဟုတ်ဖို့ပြည်လဲအောင်တို့တော်တော်လုပ်ပါကြိုးကြားတယ်နော်အဲ့တော့ပြန်စဉ်းစားရတဲ့အချိန်ကလေးမှာဦးဇင်းပြောသလောက်ခင်ဗျားတို့အကျိုးရှိသွားစေချင်အဓိကအဲ့ဒါဟုတ်ပြီနော်ပေးဆပ်ရတာနဲ့ညီမျှတဲ့အကျိုးကိုရစေချင်အဲ့တော့ဒီမှာကြည့်ဝေဒနာပစ္စယတဏဆိုပြီးတော့ဒီခန္ဓာစပေါက်ဖွာလာကလေးကသေသည်တည်းအောင်သူကမိချုံးမှာတဏဥပါဒာကာမတဏဥပါဒာကကိလေသာတဏဥပါဒာကကိလေသာတဏဆိုတာလောဘမီးတဏ္ဍဆိုတာလောဘကြီးအဲ့တော့လောဘပြီးနောက်မှာလောဘနဲ့တွဲရဲ့ဒေါသလည်းပါနေတယ်လို့မှတ်ထားလောဘနဲ့တွဲရဲ့ဒေါသလည်းပါနေတာလိုချင်တာကတဏ္ဍလိုတာမရတော့ဒေါသလိုချင်တာကလောဘပြီးလိုတာမရတော့ဒေါသဟုတ်ပြီနော်ဖြစ်ချင်တာဖြစ်နေတော့လောဘပြီးဖြစ်ချင်တာမဖြစ်တော့ဒေါသအဲ့တော့လောဘပြီးတဲ့ဒေါသပြီးကတွဲတယ်အဲ့ဒီတဏှာဥပါဒါဆိုတဲ့ကိလေသာမိကလောင်မြိုက်ချပြီးတော့ဒီမှာကာမဘဝဆိုပြီးကာယကမစီကမနှောကနေဘလို့မလားလို့ရင်ကာမဘဝပြစ်စရာသာတိဆိုပြီးတော့ဒီမိကထိုးပေးလိုက်လို့နောက်ခန္ဓာထိုက်ရအဲ့ဒီခန္ဓာရရင်ကောဇာတိပြစ်စရာသာတိရမဏဆိုတော့ဒီအိုခြင်းသေခြင်းဆိုတာလွတ်ကလားလွတ်ပါဘူးဒါဖြင့်တန်ត្រာမှာကြည့်ဟောဒီအဝိဇ္ဇာနဲ့သင်္ခါရဆိုတဲ့အတိတ်အကြောင်းတရားဘာအကြောင်းတရားအတိတ်အကြောင်းတရားအတိတ်ကအကြောင်းကြောင့်ရလာတဲ့ပြစ္ဆုတ်ပါခန္ဓာပြစ္ဆုတ်ပါခန္ဓာဒါကြောင့်ခုခင်ဗျားတို့ခန္ဓာကြီးကလောင်စရာခန္ဓာဟုတ်ပြီနော်မှန်ပါဒီဘက်ကအဝိဇ္ဇာတဏ္ဍာကလောင်စာဟုတ်ပြီဒီဘက်ကအဝိဇ္ဇာတဏ္ဍာကမီးဒီဘက်ကလောင်စာခန္ဓာကလောင်စာခန္ဓာကထင်းတဲ့ခန္ဓာပါလားဒီလေဒီဘက်ကကိလေသာကမီးတယ်ကိလေသာမီးတယ်ကိလေသာကရှို့လိုက်ခန္ဓာထင်းကလောင်လိုက်ခန္ဓာထင်းကနေမီးဝါထကြလိုက်ကိလေသာမီးတယ်ထပ်တောက်လိုက်တဲ့အခါခန္ဓာထင်းပြန်ရတယ်ထင်းကထပ်ထပ်ပြီးချက်ပေးနေသေးသေး၍လောင်တယ်ဒီမီးကလည်းလောင်တယ်ဒါမှမဟုတ်နိဗ္ဗာန်ဆိုတာဘာလဲဆိုတော့လောင်စာသိမ့်၍မီးငိမ့်ပါလေလောင်စာသိရင်မီးနေတော့အခုခင်ဗျားတို့ကြွတို့လောင်စာလည်းရှိတယ်မီးလည်းရှိတယ်ဘုရားရှင်ကိုရောမြတ်ကြီးကတော့လောင်စာရှိတယ်မီးရှိတယ်ရှင်းသလားရှင်းသလားကဲခင်ဗျားတို့လောင်စာအရင်သိမလားမီးအရင်ချင်းမီးရှိတယ်ဖြေထွက်လာပါလေမီးရှိတယ်လောင်စာအရင်သိမလားမီးအရင်ချင်းလားမီးရှိတယ်ကိုဒီမှာနေရှိတယ်လေစိတ်ဆင်းရဲစိတ်ညစ်တဲ့ကသူတို့ကိုသူတို့ဘာလို့သတ်တယ်သတ်တယ်ပြီးလိုက်
သိလဲတော့ပြီးရောမပြီးပါဘူးဟမ်မပြီးပါဘူးလောင်စာသိမ့်ပင်မဲ့မပြီးပါဘူးဒီလိုကြီးထိုက်ရမှာရှင်းလားနောက်ထပ်ဒီမှာလောင်စရာချင်းကထိုက်ရမှာလားမရဘူးလားမရပါဘူးရလားဒီမီးပါသွားလို့ရှိရင်လောင်မလားမလောင်ဘူးလားလောင်ပါဘူးခင်ဗျာအဲ့တော့ခုခင်ဗျားတို့ကြွတို့ကတကယ်လို့ရမှာကလောင်စာသိမ့်ရမှာလားမီးငိမ့်ရမှာမီးငိမ့်ရမှာပါခင်ဗျာဒါလေးပြောခဲ့ခြင်းဒါလေးပြောခဲ့ခြင်းမလွဲတာလို့သွားမီးမပါသေးနဲ့မလွဲတာလို့လုံးမီးမပါသေးနဲ့ရှင်းလားရှင်းပါဘူးသဘောပေါက်လားလောဘမပါနဲ့ဒေါသမပါနဲ့လုံးဝမဲ့အလုပ်တော့လုပ်နေဒီခန္ဓာရှိရင်ဒီအလုပ်မလုပ်ပဲနေလို့မရဘူးမရတော့ဘူးတခုဒီမှာရှိနေတော့ကိုဆိုးတယ်မလုပ်လို့ကိုမရဘူးအဲ့တော့ခန္ဓာရထားရင်အလုပ်လုပ်ရမှာမှန်ဒါပေမဲ့အဲ့ဒီအလုပ်ထဲမှာလောဘဒေါသမောဟမပါဘူးရှင်းလားရှင်းပါပါဒါကိုကိုအလုပ်ရှင်ပုံမှာနော်အလုပ်သွားပြီဆိုကြတဲ့အခါရင်မေတ္တာပို့ပြီးသွားမှာနောက်အလုတ်ကိုစေတနာထားပြီးလုတ်ဘာလို့ငါ့ကိုထွင်းကျွေးတာလားငါကျေစုရှင်ငါ့ကိုနေစရာပေးတာလားငါကျေစုရှင်ဟုတ်ကလားတို့ကဒီတိုင်းပြန်နေပြီသူတို့အရေးအောက်မှာလည်းနေတယ်သူတို့အတင်းပြောနေတယ်ရှင်ပြည်ဂျပန်နေဘာဖြစ်လဲညာဖြစ်တယ်ဩသူတို့ကလည်းကျေစုကန်းနေတာအရေးကြီးကြီးခက်ချိုးချိုးသူတို့ပေးထားတဲ့နေရာတွေပေးမနေတော့သဘောပါလားဒါကျေစုရှင်ဘာလဲကျေနွရှင်ပါဗျာကျေနွရှင်လို့တိပြီးတော့အလုပ်လုပ်ရင်မီးတစ်ပြေးပြေးနေပါဗျာရှင်းလိုက်မလွဲမရှောင်သာနေရတဲ့ဘဝမှာမီးငိမ့်အောင်အရင်လုပ်ဘာငိမ့်အောင်အရင်လုပ်မလဲမီးငိမ့်အောင်ပါဗျာတချို့ကဒီလောင်စာကိုပြစ်တင်တယ်အရှင်မြတ်ခန္ဓာကြီးကြောက်ပေါ့ဗျာဒီခန္ဓာကြီးရှိတာကမကောင်းအောင်ဘာလုပ်နေလဲနော်ဒီခန္ဓာကကိုသူတို့ကအိုးရင်မကောင်းဘူးပြောတာမအိုးရင်တော့ကောင်းပါကိုငယ်တဲ့လူတရားနာခိုင်းမနာဘူးငယ်သေးတယ်လေဘောပါလားအားပါပါကိုအိုနာကျိုးကန်းဆိုလာပြီဘုန်းကြီးတရားအားထုတ်ခြင်းလို့ပုံစံကြည့်ဖြစ်နေဘောပါလားအားပါပါကိုကလည်းအသက်ကြီးပြီဆိုတော့ကံလည်းမွဲပြီကံမွဲငယ်ငယ်တုန်းကလို့ဘောကဘာပြန်တွေ့ကြည့်ငယ်တုန်းကလို့မေ့တာလိုက်တယ်ခလာဟုတ်လားခလာပါဘုန်းတော်မကလည်းခုခင်ဗျားတို့ဒါအကျင့်ပါသွားတာဆရာတော်ကြီးတပါးမင်းဒါတော့အမှန်တော့ရွေ့ပြီးလုပ်ရတယ်အကျင့်ပါเนาะဦးစင်ကဂါထာလေးတွေဆိုတော့တစ်ခေါက်ကျင့်အရင်တော့တစ်ခေါက်ဖတ်ရင်ရเนาะကျက်စရာမလိုဘူးတစ်ခေါက်ဖတ်ထားလိုက်တာနဲ့ရအဲ့ဒါဆရာတော်ကြီးတပါးကဦးစင်ကိုဝိုင်းပြီးတိုက်ခိုက်ကြတာများတော့ငါသားတဲ့မင်းလည်းရန်သူကပေါ်ရဲ့မင်းရတယ်သူများအကျိုးဆောင်ရတယ်မင်းကိုမင်းကိုပြန်ကြည့်အောင်တဲ့အဲ့တော့သူတို့ညင်းလို့မရအောင်ကွာသာသာစံရွက်ကြီးကွာအာဘုန်းကြီးတပိတော့စံမွက်ဖြစ်လာစံရွက်ကြီးကွာရှစ်လုံးလို့တစ်သက်လုံးမလုပ်ဘူးဘောဘူးငါသာအဲ့မင်းသေးကြပေါ့စာကြည့်ပြီးရွတ်တာမမှားဘူးဘယ်ထဲကပါလာအဲ့ဒါအဖေကဖြစ်ချင်လို့စမ်းဆိုတာနဲ့အခုအကျင့်ပါသွားစံရွက်မသွားဘောတယ်ဘုန်းတော်ကပြင်းသွားအကျင့်ချင်နော်အဲ့တော့ခုခင်ဗျားတို့ကံမွေးရေခုတဘောစားကံဆိုတော့ခင်ဗျားတို့ဒီဘက်ကသင်္ခါရပစ္စယဝิญညာဏပြစ်ချလိုက်ကလေးကတဘောစားဇဏကကံလို့ပေါ့သတ်မှတ်ပြီးလားဘယ်အချိန်မှာပါဖြစ်တယ်ကိုချစ်ပန်ရောက်တယ်ကိုကိုစွန့်လိုက်တယ်ခင်ဗျာကံမပါပဲမရောက်ရှင်းလားကံဉာဏ်ဝိရိယပြန်ပြောကံဉာဏ်ဝိရိယဉာဏ်လည်းရှိလို့ဝိရိယလည်းစိုက်ထုတ်လို့ကံအကျိုးပေးလေကလည်းဒီမှာမြုပ်ထားခဲ့တဲ့အရင်ကကုသိုလ်မျိုးစေ့တွေရှိနေခဲ့လို့ရောက်လာတာအရက်ကလို့ရဲ့เนาะဂျပန်ရောက်ရန်ဘဝင်မြင့်မနေနဲ့ရောက်ရအရက်ကပြောလိုက်တယ်ဂျပန်ရောက်နေတဲ့လူတွေအားတဲ့ဒါလေးတွေပါဘဝင်ဘဝင်ဘာလို့အလိုလိုနေသူများတိုးတက်တဲ့နိုင်ငံလာနေပြီအလကားအချောက်တိုက်ပုံဝင်မြင့်ဘုရားပါရှင်းလို့မြင့်ရင်မြင့်ကိုတိုင်းကြီးအဲ့လိုဒီလိုဖြစ်အောင်ပြန်လုပ်ကြပါလားပြန်ကြလို့ရမလားဘောပါလားတို့တော့ငေးပြီလာကြည့်ပြီဟိုမှာဒီလိုဖြစ်အောင်လုပ်မယ်ဆိုပြန်တာနော်အတင်းလို့လောက်တာမင်းတို့တို့ကငါတို့အသိဖြစ်တို့အဟောင်းဖြစ်
ဘာလို့လဲငါတို့နောက်မကြောက်နော်အခုလုံးလိုက်ရင် modelize ဖြစ်တော့အခုအသစ်ဖြစ်လိုက်ရင်တို့ကအသစ်ဆိုရင်တို့ကပါအာဂျပန်ပြည်ဟောင်းသွားတဲ့အချိန်မှာမြန်မာပြည်က brand new ဂျာဝတ်ကနောက်ဆုံးနေတာဖြစ်ပြီလေတော့ပါလားဘာလို့ modelize ကကုန်မမကုန်နိုင်မယ်ကိုနော်9လတစ်ချိန်လောက်အသစ်ကထွက်တယ်ဟာလားခု iPhone 3 3ရနေ 3G 3G နဲ့ 3GS အမေ4G 4GS ဟာ 4GS မှာ light လို့မပြီးသေးဘူးပါလေ light ငါတော့ A7 ထိုင်ဆောင်ခိုင်းထားတာဒါနဲ့ဒါပြောက်သွားတယ်အဲ့တော့အတိတ်ကမီးเนาะအတိတ်ကပါလေမီးချိုးပေးလိုက်လို့ယခုလောင်စာမရဘူးလားမီးလောင်စာမှာလည်းမီးလောင်နေဘူးလားမလောင်ပါဘူးခင်ဗျားတို့ကလောင်စာနဲ့မီးနဲ့တွဲနေအဖြစ်လဲလောင်စာနဲ့မီးနဲ့တွဲလောင်စာနဲ့မီးနဲ့တွဲနေတော့ဒီခန္ဓာကိုယ်ကြီးအတွက်ဒီမီးကအမြဲတမ်းတဟုန်ဟုန်တောက်လောင်ခြင်းကိုခံနေခံနေရတော့သူတော်ကောင်းတို့ဦးစင်းတို့မှမီးလောင်ခံနေရတဲ့အတွက်အမြဲတမ်းပူလောင်နေတယ်ဆိုတာမသိကြဘူးလားသိပါပါဘူးကောင်းပြီအဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဲ့လိုပူလောင်ခြင်းရှိပါရှိသလားရှိပါအဲ့ဒါကိုဘုရားကပြောတာပဲနော်ကဒတိနောတဲ့အတို့ရှည်စွာတန်တရာခီးကိုသွားပြီးထတော့တန်တရာခီးကိုဗါတဲ့သွားပြီးထတော့ဘုရားကတန်တရာဆုံးသွားဗာဆုံးသွားပြီတန်တရာဆုံးသွားနောက်တဲ့သူ့မှာကံမဘဝပြည့်စရာနောက်တဲ့ဇာတိရစရာအကြောင်းရှိတော့နောက်တစ်ဖန်ဇာတိရဖို့မရှိတော့တဲ့အတွက်တန်တရာလမ်းဆုံးသွားပါအဲ့တော့လမ်းဆုံးကိုလှုပ်ထားပြီးသားပုဂ္ဂိုလ်ဆိုတော့သူ့မှာနောင်အတွက်စိုးရိမ်စရာပူပန်စရာရှိပါဘူးခုခင်ဗျားတို့နောင်ရေးစိတ်အေးရရလားမရပါဘူးခင်ဗျာရှားပွင့်နေရင်လည်းအေးသလားမရပါဘူးခင်ဗျာအေးဘူးဂျပန်မှာနေထားလို့စဉ်းစားဟမ်ပြန်တော့ထုံးပြန်ရမလို့ဟုတ်ပြီနော်သဘောပါလားအဲ့ဒီဘန်နဲ့ဟာကိုသိရင်ကိုတော့ပါမလားပါပါဘူးခင်ဗျာကိုလမ်းပြီးပို့ထားတော့လေဟုတ်ကြချေးထုတ်ပြီးဘယ်လိုသဘောပါလားကျပါဗျာအမေမဟိုမိမစီပို့ထားပြန်လဲရောက်တော့ဟိုအကျွေးပဲရှိတယ်။ဟိုချဲချုပ်ပြတာ။အဲ့လိုကောင်းနေ၃လောင်းကောင်းရှိတယ်ဟုတ်ကဲ့။ဘောပါလား။ပြီးတော့ဟိုပြန်ရောက်သွားလဲအလုံးကမလုပ်တတ်ဘူး။နော်။ပဒါတော့လုံးကြီးကြိုက်ပြီးတော့လူတကာလိုက်အလိန်ခံ။ဘောလူကလည်းစောင့်နေတာ။အေးတော်သားတွေပြန်လာမယ့်အချိန်။ဒီတော့ဘာမှမလုပ်တတ်ဘူး။ဒီမှာသူများခိုင်းတာပဲလုပ်တတ်တာ။နော်ဟိုရောက်သွားတယ်ဒီကွေဘယ်လိုသုံးလို့သုံးမှမသိဘူး။နော်အဲ့တော့ဟိုကနိုင်ကလပ်ခေါ်သွားပါသွား။နော်ကာရာအိုကေခေါ်သွားပါသွား။အနိုင်ခံခေါ်သွားပါသွား။နော်သူများနိုင်ငံအနိုင်ခံဆိုတော့ကျမကြီးတို့ဖွင့်တာ။တို့နိုင်ငံကကျမကြီးတို့ဖွင့်တာ။ဒါနဲ့မီဒီယာဘယ်ရောက်ကုန်လဲ။တတိယသူများတို့ဘာမှစိတ်ပြေအောင်ခင်ဗျားတို့ချိကြည့်ရင်လည်းကျုပ်တော်တော်တော်ဘူးလားတို့တို့ခင်ဗျာနေပိညာမိတ်လောက်ထားတာလို့ဟိုပြန်ပို့တော့လေဟိုကလူကစိတ်ချရမှာတော့သဘောပါလားပါပါအဲ့လိုနေခါတာမျိုးနေလည်းမရှိဘူးလားရှိပါတယ်ခင်ဗျာဘယ်တော့မလွတ်ချင်ဘူးသဘောပါလားပါပါအဲ့တော့ရှေ့တယ်မအေးဒီမှာဝယ်ထားတော့တိုက်ခန်းဝယ်တော့အပိုင်ရမရပါဘူးနေကြည့်ရမှာဟမ်ဒီတိုင်ကြီးဖြစ်အောင်ပါဆိုရင်ရအောင်ပါပဲဟိုစင်ကာပူဝယ်ထားတဲ့ဟာတွေအဲ့ဒါပေါ့ဒီကွန်ဒိုဝယ်ဟိုကွန်ဒိုပဲခဏနေတော့ခင်မပြီးရောဖြစ်ပြန်ပြီဆိုတော့အပြေးပြန်ဟမ်ဘာစိတ်ချအာစင်ချတော့ရှေ့လဲမအေးမဟုတ်ဘူးဘာလို့မအေးလဲဘာလို့မအေးလဲကြီးပါဘူးဂျပန်ကြောင့်မအေးလားဟုတ်ပါဘူးခင်ဗျာအဲ့ဗမာပြည်ကကောင်းနေကြောင်းလားဟုတ်ပါဘူးခင်ဗျာသူကြောင့်တိရပါဘုရားတိရတယ်နော်တိရပါဘုရားဘုဘုသတ်တော်ကလည်းဆိုင်သလားဆိုင်ပါဘုရားသူဘုရားပြတဲ့လမ်းကတားတယ်နော်ဘုဘုသတ်တော်သူငါယောက်ျားမိန်းမမရှိပါဘူးခင်ဗျားတို့ပူတယ်ဆိုရင်အကယ်၍ပူရင်ဘယ်သူကြောင့်ပူလဲတိရတာကြောင့်ပူတာဘယ်သူကြောင့်ပူတာတိရတာဘာကြောင့်ပူလို့ရာသီဥတုပူတာချင်းအတူတူနော်တဲ့တော့တာကိုစိတ်ကိုအေးအေးနေတတ်တဲ့လူကရက်ခတ်ဆရာမလို့ဒီနေ့နည်းနည်းပူတယ်နော်တော်ပြီလောက်ကိလေသာရှိတဲ့လူကြောင့်
သဘောပါသလားပါပါဘူးကြောင့်ပို့ပူနေတာလေသိတယ်ပါအဲဒီမှာဒီပုဂ္ဂိုလ်ရက်တော့ခိုင်းနိုင်သေးကြပြီဒီလူကိလေသာပို့ပူနေတယ်သဘောပါသလားပါပါရှင်းရောရှင်းလားရှင်းပါတယ်ဒီလူချင်းချင်းနဲ့မှာသူကပို့ပူနေတာရှင်းတတ်ကလားရှင်းပါကဲကောင်းပြီဒါဖြင့်တို့တို့ရေတန်တရာတစ်ခွင်မှာဗာမီးနဲ့နေခဲ့ကြတန်တရာတစ်ခွင်လုံးဟုတ်ပြီနော်အတိတ်ခန္ဓာတို့ကလည်းဘယ်သူလောင်းနေလဲဝိဇ္ဇာဝိဇ္ဇာဆိုတဲ့ကိလေသာမီးလောင်းမောဟမီးနော်အခုပြစ္ဆုတ်ပါမှာကြတော့တဏှာဆိုတဲ့လောဘမီးတဏှာဆိုတဲ့လောဘမီးလောဘမီးနောက်မှာဘယ်သူပါပါလဲလောဘမီးအဲ့တော့ဒီနေ့ငါတို့လှုပ်ရှားယုံကံနေရတာဘယ်သူခိုင်းလို့တော့မီးတဏှာလောဘမီးလောဘမီးဗာမီးဗာမီးသောမိသောမိသောမိသောသမိတွေဟုံးဟုံးတောက်တော့နောက်ကအမှန်ကိုသိနိုင်သေးလားသိနိုင်ပါဘူးဒါမို့သူတို့ကတွဲနေတာရှင်မိနောက်မိမိဝင်မိွက်ဆက်ဂျင်းတ်သလားဂျင်းတ်ပါဗျာသဘောပေါက်သလားပေါက်ပါဗျာခင်ဗျားတို့ကမိပြတ်တဲ့အချိန်ကိုမရှိပါဘူးမရှိဘူးရှင်းရလားရှင်းပါဗျာဒါကြောင့်အစဒီမှာဇီဝကကမိလုံးကအနာကြောင့်ဒီဆေးအုပ်ထားတာမဖြီလိုက်ရင်ခန္ဓာကိုယ်ပူသလားလို့မေးတာအဲ့တော့ရိုးရိုးလေးတို့ပြောဇီဝကကကိုယ်ဘူးမေးတယ်ဘုရားကဘာဖြစ်လဲစိတ်ကိုအဲ့ဒီစိတ်ကိုယ်ကိုဖြီလိုက်တာအဲ့တော့ခန္ဓာတန်တရားတန်တရားအဆုံးကိုရောက်ပြီးသားပုဂ္ဂိုလ်နောက်တစ်ပတ်ခန္ဓာရစရာမရှိတဲ့ပုဂ္ဂိုလ်မှာပူစရာအကြောင်းမရှိတော့ဘူးกว่าတဲ့ကိလေသာကလွတ်မြောက်ပြီးတဲ့ပုဂ္ဂိုလ်ဘာလို့မြောက်ပြီးတဲ့ပုဂ္ဂိုလ်ကိလေသာလွတ်မြောက်ပြီးတဲ့ပုဂ္ဂိုလ်တို့လည်းဘာလို့အောင်ကြိုးစားကိလေသာလွတ်မြောက်ဟေးစိဝါရှာတာရှာမရှာနဲ့မပြောဘူးဘယ်ကလွတ်အောင်လုပ်မလဲကိလေသာမိကလွတ်အောင်လွတ်အောင်လွတ်အောင်လုပ်လို့ရမရရပါဗျာလွတ်အောင်လုပ်လို့ရမရရပါဗျာသိကြတယ်နော်သိကြပါတယ်ဟိုတနေ့ကအရင်တစ်ပတ်ကဥစဉ်ပါတယ်ချက်ချင်းကြီးပဲတရားမှတ်မိပါဘူးဟုတ်လားမိရရန်လောင်းဘာဖြစ်လဲလားမိရရန်လောင်းအသက်တွေလည်းလွဲမချနော်အသက်တွေလည်းလွဲမချနဲ့နော်ကာလတွေလည်းလွဲမချနဲ့ပတ်ဝန်းကျင်လည်းလွဲမချတကယ်ငါတို့ဉာဏ်တွေကိုတုံးပွားအောင်လောင်မြိုက်ပြည့်နေတာကရှင်းလားညာနေတော့အောင်လောင်မြစ်ပြတာကြီးလေတာအဲ့တော့တို့မှာတားဘူးသမီးဘူးဆွေးဘူးမျိုးဘူးအပူတွေများလို့နဲ့အတွက်မှန့်ညာနေလဲနည်းလာဟုတ်တယ်နော်အလုံးအစီနှစ်ရှိတဲ့တရားတွေကိုမေ့အောင်လုပ်ပြတာဘာလို့လဲကြီးလေတာကျေနပ်သလားကျေနပ်ပါဘူးသမုဒယသဆိုတော့သမုဒယသအာယုဏတော်ဏိဒါနတော်တန်ယောဂတော်ဗလိဘောဓတော်ဆိုနောက်ဆုံးချက်ကဗလိဘောဓတော်ထွက်ရလမ်းကြီးမခကြီးကိုတားစီနောက်ချက်ကန့်ကွက်ဟုတ်ပြီနော်တရားတရားနာနေရင်လည်းနေ့လည်းဥစဉ်ရေစချတရားဟောတယ်တရားဟောတော့တယ်လီဖုန်းလေးအရင်ပိတ်လိုက်သူတို့ပြောတယ်ဘာလို့ပြောလဲဆိုတော့တရားဟာတရားသဘောဟာအလေးနဲ့ပြောပြီးဆိုရင်အနောက်ရှက်ဝင်လာတယ်အဲ့ဒီအနောက်ရှက်တွေကိုကြိုပြီးကာထားမယ်ရှင်းတယ်နော်အဲ့တော့ရိုးရိုးလေးပြောမယ်အဲ့တယ်လီဖုန်းပိတ်တဲ့ကုသိုလ်လေးလို့ပြောပြကုန်နော်ရှင်သာရိပုတ္တရာကိုတော်မြတ်ကြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတာဝရိန္ဒာမှာပဋ္ဌာန်းတရား3လသွားဟောနေလို့ရှင်သာရိပုတ္တရာကဝေယဝဆသွားပြုတယ်ပြုပြီးတော့ရှင်သာရိပုတ္တရာကိုအကျဉ်းဟောတယ်အကျဉ်းဟောတဲ့အဘိဓမ္မာတရားကိုဘသူတွေဥဆုံးနာရှင်သာရိပုတ္တရာရဲ့တပည့်ယဟန်900ယဟန်ဘယ်လောက်လဲ900အဲ့900ပဲဝါလာအဲ့ကလေးကိုသိပြီးသားဘုရားဘာသာမှာရည်တည်ကတ္တမဘုရားရှင်လက်ထက်ကအဲ့ဒီယဟန်900ဟာလင်းတို့တလိ္ဆာလင်းတို့ဆိုတာဗါလဲတလိ္ဆာလင်းတို့တွေနေတဲ့ဂူထဲမှာယဟန်တွေကလာပြီးတော့အဲ့ဒီမှာပဋ္ဌာန်းဒေသနာတွေရွတ်ဖတ်တရေတွေကြအဲ့ဒီရွတ်တဲ့အခါဒီတလိ္ဆာတွေက
ဒီယဟန်နေရွတ်တဲ့အတန်ကိုကြားပြီးတော့ဘာတော့ညာတော့မသိဘူးအဲ့ဒီရွတ်တဲ့အတန်ကောင်းတာဒီအတန်ကလေးကိုตาရာပြီးတော့ငြိမ်ငြိမ်လေးနေပြီးလိုက်တရားရွတ်တာအနောက်ရှက်မဖြစ်အောင်ပါလေငြိမ်ငြိမ်လေးဒါပေမဲ့တိရိစ္ဆာန်ကအနောက်ရှက်မဖြစ်အောင်နေပါလေသူတို့သိလားမသိဘူးမသိဘူးမသိဘူးเนาะသူတို့လုံနေလို့ဟိုအနောက်ရှက်ဖြစ်တာဒီပါလေသူတို့နားမလဲဘူးဒါပေမဲ့ဟိုအတန်ကောင်းလို့ငြိမ်နေတာငြိမ်နေလိုက်တဲ့အတွက်ဟိုမှာတရားရွတ်ဖတ်ရတာအေးသေးသွားတယ်ပို့ပြီးတော့အဆင်ပြေသွားတယ်အဲ့ဒီကုသိုလ်ကလေးမထင်မှတ်ပဲမသိပဲလုပ်လိုက်တဲ့ကုသိုလ်လေးတရားအနောက်ရှက်ဖြစ်ချင်းကိုเนาะသူတို့မသိလိုက်ဖဲနဲ့စောင့်ရှောက်ပြီးသားဖြစ်သွားတယ်ငြိမ်ငြိမ်လေးနေပြလိုက်အဲ့ဒီကုသိုလ်လေးကြောင့်ဒီဘဝမှာလာပြီးတော့လောင်စာလဲသိမိလဲရင်းနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ပုဂ္ဂိုလ်လေဘောပေါ့ဟုတ်ပါဘူးတရားဟောတော့မှပို့လို့ငါဖုံးလေးပြိလိုက်မယ်ဆိုတဲ့ကုသိုလ်တာမင်းညာကုသိုလ်ဆိုနောက်တစ်ချိန်ဘုရားကခမဲလို့လာချွတ်ရှင်းလားရှင်းပါဘူးခုနကခမဲလို့တရားနာခြင်းလို့ဥဒုမေကလာတရားတွေတအားကောင်းတာဗမာပြည်သွားပြီးတရားနာအောင်မယ်ဆိုပြီးတော့လာလူကလာဟောဘယ်နိုင်ငံမှာသွားလဲဘယ်မှာလဲအချိန်မကြည့်ဘူးငယ်လေးကတည်းကရုပ်တရားနဲ့ငယ်တရားဖြစ်ချိန်တိုင်းဖြစ်ပြီးတော့ရက်ချိန်တိုင်းဖြစ်ဘာမှအချိန်ကြီးကြမလို့ဘောပါလားဒါကိုဦးသိလို့ဦးသိညီမတစ်ယောက်ကရှိတယ်ညီမတစ်ယောက်ကစာလဲအမတန်တော်တယ်အခုတက္ကသိုလ်မှာဆရာမလုပ်သူစာတဘုတ်ရေးအောင်မယ်ဘာလဲဆိုတော့ဂျမနဲ့ဂျမအကိုတဲ့ဘာဆိုတော့အကိုလုပ်တဲ့လူကဟာလို့လူဘုံအလယ်မှာစကားပြောအောင်မလဲကြောက်လူထင်လူကြားထဲမှာထင်ပေါ်မှာလဲသိကြောက်ကိုယ့်ရဲ့ချင်းဘယ်တော့မှပြောက်ထင်ပေါ်မှာသိကြောက်လူတွေကလူသိများတော့မှကြောက်ဘောက်ဆိုနေရတာမလွတ်လပ်ဘူးအဲ့ဒီလူကအခုနိုင်ငံကျော်ဓမ္မဂတိကဖြစ်ဘယ်သွားသွားမသိတဲ့လူရှိဟိုထင်ပေါ်ခြင်းနဲ့ကြော်ကြားခြင်းနဲ့ညီမဘူးမှตั้วเตียนไล่ตาแล้วနိုင်ငံเจ้าကိုအလုံးဆယ်ရန်အောင်တက်ကတော့တက်ပြီးပြနိုင်ငံเจ้าตั้วมาตั้วมาเนี่ยခုချိန်ကြီးတရုတ်ပြည်တောင်မှမနှဲခေါ်လို့ရောက်သွားတယ်စိတ်နာလုံးလို့တဲ့ဥစ္စာနားမနေနဲ့ညီမရဲ့ကန့်တရားเนาะဥစ္စာညီမဥစ္စာအောက်ကကိုက်ရဟိုတက်ကတော့มาဆ iam လုံးနေပါတယ်ဒါတွေဒီတရားသူလက်ကြားလိုက်အင်တာနက်ကနေခုနားနေเนาะဟိုအင်တာနက်ချိတ်ပေးထားတယ်အဲ့တော့နင်နားအဲ့ငါပြောပြမယ်ကိုရောနစ်စာမရေးခင်ငါကြူပြောစစ်စာဖြစ်ချင်တိုင်းဖြစ်သလားဖြစ်ပါဘူးဖြစ်ဘူးကံတရားတွေအကြောင်းတရားတွေအဲ့တော့ဦးသိန်းတို့ခေါ်တဲ့လူကခင်ဗျားတို့လာခေါ်ရဟုတ်တယ်နော်အဲ့တော့ခေါ်တဲ့လူလာတော့နေတဘောပေါက်အောင်နားဟုတ်ပြီနော်အခုခင်ဗျားတို့မှာခန္ဓာရှိသလိုကိလေသာလည်းရှိပြောပြောပြောဆန္ဒရှိလို့ပြီးလေပါလေရှိပါတယ်ခင်ဗျာဂျပန်ရောက်လို့ပူးနေကြတာလားမဟုတ်ပါဘူးခင်ဗျာအားကြောင့်ပူးပြီးလေပါလေရှိပါတယ်ဒါပေမဲ့မြို့ပေါ်မှာနေလို့ပူတာလားမဟုတ်ပါဘူးခင်ဗျာခုနတရားကိုပြန်ဖြေတယ်တောကလူတွေကခုချုပ်တို့မိုးကုန်းမြို့ကလူတွေကအေးတောင်ပေါ်ပေါ့နော်ကိုမြို့ကိုပြောတာအေးကိုမြို့ကိုပြောဒါတောင်မှမြို့ပေါ်ကလူတွေကပြန်ခံပြန်ပြီးတော့ဖိုက်ကျင်ဖိုက်နေဦးမှာဖိုက်နေဖိုက်ပြီးတော့တရားသဘောနားလည်အောင်ပြောရမျိုးဘွားလူတွေကအေးအေးဆေးဆေးရှိတယ်။ဘာလို့အေးဆေးလဲဆိုတော့ဟောဒီရန်ကုန်တို့ဂျပန်တို့ဒီခုခင်ဗျားတို့တိုးကျိုးမှနေတဲ့လူတွေလို့အမြင်လည်းမကြွယ်ဘူး။နော်။အသိလည်းမကြွယ်ဘူး။အဲ့တော့အမြင်ချင်းနဲ့အသိမကြွယ်ဘူး။ဒီတော့စိတ်ဓာတ်ကအောက်တန်းကျနေတယ်။ဘာမှတိုးတက်အောင်မလုပ်ချင်လို့အေးနေတယ်။ဘောပါလား။ပါပါတယ်ခင်ဗျာ။အဲ့တော့ပုံမှန်အဖြစ်ကြည့်ရင်နော်ရန်ကုန်ကလူတွေထက်မန္တလေးကလူတွေကလောဘနေတယ်ဒေါသနေတယ်မန္တလေးကလူတွေထက်ဟိုတောင်ပေါ်ကလူတွေကလောဘနေတယ်ဒေါသနေတယ်လို့ထင်ရတယ်ဟုတ်ပါတယ်လောဘဒေါသနေတယ်ဒါပေမဲ့သူတို့ပါများလို့ဆိုဘောပါပါပါထားဘောပါပါပါတကယ်လို့ကမောဟကြိတ်မရဘူးအဲ့ဒါတော့ယထာဘောတွေအဲ့ကွာပဲဒါလည်းဦးတက်ချီးကျူးစရာနော်ဦးတက်သွားရင်လာရင်ဘယ်တော့မှအမှုမဲ့မှမမျိုးကိုကြည့်သွားတယ်သူကရထားပေါ်တက်လိုက်ကဘတ်ဆိုသူ့နေရာရောက်ပြီဆိုတာနဲ့
အဲ့တော့အဲ့တော့ပြီးတော့သူရောက်မဲ့ဘုရားရှင်ကျုကုဆိုရင်ဘယ်လိုလဲကဒါနဲ့သူဘလို့လုပ်စားကြတယ်ကြည့်ရှင်ကျုကုဆိုရင်ဘာကျန်သူတို့အိမ်မှာဆင်းတော့အဲ့ဒီမှာဆင်းတော့တိုင်မင်ကိုက်ဟာဒီလူတွေမောဟတော့နေတာနော်မောဟနေတော့မာဖြစ်ကဲဒါဖြင့်ပြာကြီးပြာရာရှက်ပြာရှက်ပြာနဲ့အမြဲတမ်းအက်တစ်ဖြစ်နေတဲ့တို့ရန်ကုန်ကလူတွေနဲ့အမြဲတမ်းအိပ်ဖို့စဉ်းစားနေတဲ့ဘိုးဘိုးကလူတွေဘယ်သူကသာဒီလိုပါဟဲ့ဘယ်သူကချမ်းသာလဲဘယ်သူမှမချမ်းသာဘူးဘိုးဘိုးကဟာရီကမောဟမီးလောင်နေတယ်ရန်ကုန်ကဟာရီကမောဟမီးဒေါသမီးလောင်နေတယ်အဲ့ဒီမိရကမိရမှာခုတူချိုကဟာတွေကဒီလေကြတော့လောဘမိဒေါသမိနဲ့ပြန်ရခအောင်ပြည့်ယထာမပြီးမှလည်းစိုးရတာစိုးတယ်ဆိုတာဒေါသမိရှင်းတယ်နော်အလုတ်ကိုပုံမှန်အလုတ်ရနေခြင်းတာလောဘမိနော်အလုတ်ပြုတ်မှကြောက်တာဒေါသမိဟုတ်ကဲ့လားအဲ့တော့ပြန်ရခအောင်လို့ပတ်စံများများလိုချင်တော့နေတဆိုင်ညတဆိုင်လောဘမိနော်ပြန်လာတော့ယထာဘောင်လည်းရောက်တော့ဘောဟာမီဘောပါလားဘောပါဘာမီဘောပါဒါပြည့်ခင်ဗျားတို့လောင်မြိုက်နေတာပါလေကြီးလေပါမီဘာမီလေကြီးလေပါမီဘောပါမီဘောပါမီဘောပါမီကျင်းရသလားကျင်းပါတယ်ဒါပြည့်ခင်ဗျားတို့ကလောဘမီဒေါသမီတာလောင်တာတူချိုကဟိုရန်ကုန်လို့အိတ်တာမစ္စရိယမီတော့ရှင်းလားဘာလို့ဗမာပြည့်ဟာတည်းကအားတယ်ဟဲ့ဒီအောင်သာကြည့်တော့ဒီတရားခမဲလို့နားလည်သွားရင်အဖြေထွက်သွားပြီအားလုံးဟမ်ရန်ကုန်လူတွေကြအားတယ်နော်ရန်ကုန်ထက်မန္တလေးကပိုအားတယ်မန္တလေးထက်ဘိုးဘိုးကပိုအားတယ်ပိုအားလေလေအဘိဇာများတယ်ခမဲတို့တယောက်ကိုတယောက်ကြည့်ချင်းမရတော့အိတ်တာမစ္စရာဖြစ်ချင်းရှင်းလားကိုလုံးကိုလုံးပြီးကိုပစံကိုရှာပြီးကိုကလေကြစ်ကြစ်ပါအောင်ချုပ်ပြရတယ်မြင်တာပြည့်နေပုံမှာကျတော့တရားနဲ့တရားဟောကိုကပုံကောင်ကဘေကားဝင်အာဒီကားဝင်ဒါမှမဟုတ်လေဗမာပြည်မှာဗာဖြစ်နေတယ်ကိုတင်ကိုလုံးကရည်စရာကြီးကားတစ်စင်းကိုဘယ်လောက်3,500ဦးစင်းရဲ့ကျောင်းမိုက်ရပြောဦးစင်းကအားကြမ်းတာသူကလည်းတခြားပုံပုံတွေထင်ပေါ်စေတယ်အဲ့ဦးစင်းကိုအဲ့3,500တာကာကြီးဝယ်ပြီးမယ်ဟုတ်900တာလည်းကားပဲ100တာလည်းကားပဲအဲ့တော့မေတော်ကြီး100တာကားလေးဝယ်ပြီး4,900ကျုပ်ကိုလူဟုတ်တယ်ကျဲလို့စဉ်းစားကျုပ်တလားတလားကိုចောင်းသားနေတော့6ပတ်နေရတာတလားကို3,200နော်ဈေးចမ်းမာရေးအတွက်6ပတ်မေးနေတာ3,200အဲ့တော့တလောက်အနည်းဆုံးအောက်ချစ်ဆုံးဒီရေအလူပါညာအကုန်ပေါင်းလိုက်ရင်အချင်းချုပ်လိုက်ရင်ဟိုတနေ့ကပဲစီးရင်ကြီးလာတယ်300ပတ်တယ်300ပုံမှန်ကုန်တယ်အဲ့တော့ဒီကြားထဲမှာကြောင်းမထားနိုင်တဲ့ကလေးတွေအများကြီးနော်ကြောင်းမဆောက်နိုင်တဲ့ကြောင်းတွေအများကြီးကြောင်းလို့သာပြောတာတဲလောက်တော့အဆင်မရှိတဲ့ဒီပုံကြီးပမာပြီးပါအဲ့တော့အဲ့ဒီအတွက်လူစရာတွေရှိတယ်အဲ့တော့မေတော်ကြီး3,900ကားဝယ်မဲ့အစား100တန်းကားဝယ်ပြီး4,900လူတော့ပါလားအဲ့ကိစ္စတို့ဘာမှထူးမသွားဘူး။တော့ယူလို့တကဘာလုံးကမပေါက်တဲ့ဈေးစီးနေတာ။ဘောပါလား။ဟုတ်ပါတယ်။တယ်လီဖုန်းဘွာလာလူလေ။အရှင်ပြတယ်လီဖုန်းမကိုင်းဘူး။ဘာလို့မေးတယ်လီဖုန်းဘာလို့တင်းစိတ်။အဲ့တော့ဦးစင်းကိုထူးတယ်လို့တင်း40ကျော်။တင်း40ဟာ။ဖျောက်နေအပြင်းလေးတွေထွက်ရှိတယ်။တို့ထိုင်းလေးထိုင်းဖို့ချောင်းလေးချော်နေ။ဘောမှာ18ပါပဲ။မင်းတို့ယူလို့အခု2,000တောင်ဈေးပေါ်လို့တဲ့ဝယ်နေကြဟာဗမာတွေကခင်ဗျားတို့ထင်တာချမ်းစင်းရဲတယ်လို့ထင်တာကြောင်ဗမာဈေးအကြီးဆုံးကားဈေးအကြီးဆုံးကုန်းနဲ့ဈေးအကြီးဆုံးမြေကွက်မှာနေတာဒါထင်တော့သိမ့်မယ်ဘောပါလားဘောပါအဲအဲ့ဒါသူတို့ပါလဲဆိုမောဟမီးနေလောင်မီးနေမောဟမီးနေလောင်ရှင်းလားရှင်းပါသူတို့မှအိတ်တာမ
စရိယအဘိဓါပြပါလားဘောမဘောဘောနေတယ်ဘာမှမဟုတ်တာဘာတန်တစားကြီးပေးပြီးတော့ပြိုင်နေတာ तू က9000ပေးငါ9500ပေးမယ်တဲ့တော့ပါလားအဲ့ဒီက9000ပေးရတယ်ဆို तू က9500ပေးစီတယ်သူက9500ဟာအပြေမှာသွားကြည့်ဟုတ်ဒီမှာပါရိုက်ယူလို့ရတယ်တော့ပါလားဟဲ့သိန်း300ဆိုပါရိုက်ယူလို့ရနေပြီဘလို့ဖြစ်နေကြတာလဲသိဘူးအပိဇာပြပါတာအဲ့တော့ပုံပြီးနဲ့ဒီမိဘုရားပို့ဘုရားအဲ့နည်းနည်းသဘောပေါက်လာပြီနော်ဂျပန်မိနဲ့ဗမာမိဘယ်မိကပို့ဘူးတော့သူပါဘုရားကောင်းမော်မိနဲ့မြေပြန့်မိသူပါဘုရားဗာမိမို့လို့ကြီးပါဘုရားရှင်းတာသလားရှင်းပါဘုရားအဲ့တော့ခင်ဗျားတို့မှလောင်ပြိုက်နေတာဗာမိလေကြီးပါဘုရားအဲ့တော့အဲ့ကိလေသာမိကိုအခုညှဲအောင်လုပ်လို့ရမရကိုယ်တော်များကြီးတော့မိငိမ့်မိသားပုဂ္ဂိုလ်ဘုမပူဘူးဟဲ့ဗါတယ်မိငိမ့်သားပုဂ္ဂိုလ်အခုအပြင်ကအပူဟာခင်ဗျားတို့အတွက်ကြောက်စရာရှိသေးလားရှိပါဘူးအပြင်ပူတာတဘဝအပြင်ကပူပြီးသေရင်တဘဝတဘဝဘယ်ပူကြောက်ကိလေသာကိလေသာသိမ့်မှလောင်စာသိမ့်မှမိငိမ့်ပါအဲ့တော့တို့ကလောင်စာအရင်သိမ့်မှမိငိမ့်ချင်းလားမိငိမ့်ပါမိငိမ့်ချင်းကဘာငိမ့်ရမလဲပါတော့ဆိုနောက်ထပ်လောင်စာဘယ်လောက်ရှိရှိလောင်စရာအကြောင်းမရှိပါဘူးခင်ဗျာရှင်းရကြလားရှင်းပါပါဗျာဒါပြမိငိမ့်တော့မယ်ဆိုရင်ခုခင်ဗျားတို့လောဘမီဒေါသမီမောဟမီလောင်တာဘယ်မှာလောင်တာလဲဘယ်မှာလောင်တာလဲဘိုးဘိုးမှာလောင်တာလားမလေးမှာလောင်တာလားရန်ကုန်မှာလောင်တာလားတိုကျိုမှာလောင်တာလားဘယ်မှာလောင်တာလဲဘယ်မှာလောင်တာလဲဘယ်မှာလောင်တာလဲဈာမရနောဈာမရနောကိုဦးဇေယမိုးကုတ်တွေပြောတော့မိုးကဟာရီကလည်းသူတို့ပြောတယ်ထင်ထင်နေမန္တလေးပြောတော့လည်းမန္တလေးဟာရီကသူတို့ပြောတယ်တူကြုံကြလည်းတူကြုံငါတို့တူကြုံကြဖုန်းကြီးပြောသွားတာဟိုတနည်းအများကြီးပြောသွားတာချတာကြအကုန်လုံးကိုတဲ့အကုန်လုံးကိုတဲ့နော်အိုစားနေတာတော့နာလေးတာနော်ပြန်စစ်စတူကြုံကဟာလည်းမပြောရန်ကုန်ကဟာပြောခြင်းလို့လည်းမဟုတ်မိုးကုတ်ပြောခြင်းလည်းမဟုတ်ဘူးမိကဘယ်မှာလောင်းတယ်ခန္ဓာမှာလောင်တာခန္ဓာရှိတဲ့လူတိုင်းဘယ်ပြည့်ပြည့်လွတ်ပါလားလွတ်ပါဘူးဗျာအမေရိကန်ပြည့်လွတ်ပါဘူးဗျာအင်္ဂလန်ပြည့်လွတ်ပါဘူးဗျာဆရာပြည့်လွတ်ပါလွတ်ပါဘူးဗျာဘယ်မှာလောင်နေတာခန္ဓာမှာလောင်တာဒီနေ့ကလားလောင်ခြင်းလို့လောင်တာလားခန္ဓာအကြောင်းမသိလို့လောင်တာလားခန္ဓာအကြောင်းမသိလို့လောင်တာဒီနေ့တော့အချိန်ပြည့်တော့မှာအချိန်ပြည့်တော့မှာတရားထိုင်ခြင်း15မိနစ်နဲ့ဆိုရင်တော့သိမ့်ချိန်တော့ပြန်တွေ့အောင်အဲ့တော့တကယ်လောင်တာကခန္ဓာမှာလောင်နေဘာကြောင့်လောင်တယ်လဲဆိုတော့ခန္ဓာအကြောင်းမသိဘူးအဲ့တော့ခန္ဓာဘယ်နှပါးရှိလဲဒါကအခုအကျဉ်းချုပ်နေတော့မယ်အကျယ်ပြောချင်မရဘူးအကျဉ်းချုပ်လိုက်ရင်ရုပ်တရားနဲ့နာမ်တရားပါဗျာရူပခန္ဓာဆိုတာရုပ်တရားဝေဒနာသင်ညာသင်္ခါရဝิญဉာဉ်ဆိုတာနာမ်တရားတကယ်ရှိတာရုပ်ရဲ့နာမ်တရားခုခင်ဗျားတို့ရုပ်ပေါ်မြဲသလားမြဲပါဘူးဗျာနာမ်ကောမြဲသလားမြဲပါဘူးဗျာရုပ်ကောကိုယ်ပိုင်သလားပိုင်ပါဘူးဗျာနာမ်ကောကိုယ်ပိုင်သလားပိုင်ပါဘူးဗျာမမြဲသောမပိုင်သောခန္ဓာအတွေ့တက်မဲ့စရာလိုခြင်းစရာရှိပါဘူးရှိသလားရှိပါဘူးငါတို့ရှားတာရှားနေရတာအရင်းခံခန္ဓာကိုယ်ကမမြဲဘူးမမြဲတာကြီးတွေ့ရှားနေရမှန်းသိရင်ဝိသမလောဘတွေလာအောင်လောဘမိတစ်ဖြည်းဖြည်းငြိမ်းလာလောဘမိငြိမ်းရင်လောဘမိလောင်လို့ဒေါသမိလောင်လိုချင်တာရှိလို့လိုတာမရတဲ့ဒုက္ခလာတာဟုတ်နော်လိုတာမရတဲ့ဒေါသမိလာတာလိုချင်တာသာမရှိတော့ဘူးဆိုရင်လိုတာမရတဲ့ဒေါသနဲ့လာစရာရှိပါဘူးအဲ့တော့လိုချင်တာမရှိဘူးဆိုတာရမ်းမလိုချင်တာလားသိလို့မလိုချင်တာလားသိလို့မလိုချင်တာပါဗျာခင်ဗျားတို့ဖြူသောယုတ်ညူသောယုတ်ပိန်သောယုတ်ဝါသောယုတ်ဘယ်ယုတ်ကောင်းဘယ်ယုတ်ကောင်းပါဗျာကိုကြည့်ပြီးဒီမှာကြည့်အသားဖြူဖို့တော့ကိုကြော်ညာနေတာခင်ဗျားတို့ကမလေး9ရက်လင်းရင်ဖြူပြီ4ကလင်းရင်ဖြူပြီ3ကလင်းရင်ဖြူပြီဖြူခြင်းတဲ့အတိုင်းပြီကြတော့ဟိုအမဲတိုင်းဖြူနေတဲ့အတိုင်းပြီကြတော့ဘာလို့တစ်ခါလင်းရင်ညူတယ်တစ်ခါလင်းရင်ဖူးညူတယ်ကြော်ညာနေတာသိချာသိလာကြည့်ဦးชูราก้องละญูราก้องละครับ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 คร
မရောမရပါဘူးရုပ်ရှိတဲ့ပုံကိုယ်တိုင်းကရုပ်ရဲ့ပျက်စီးခြင်းကြုံမလားမကြုံဘူးလားကြုံပါရဲ့ခင်ဗျာနံကောမြဲသလားမြဲပါဘူးခင်ဗျာဒီရုပ်ဒီနာဒီခန္ဓာကြီးမြဲတဲ့ခန္ဓာလားမမြဲတဲ့ခန္ဓာမြဲတဲ့ခန္ဓာပါခင်ဗျာဒါမျိုးဒီမမြဲတာကြီးအတွက်ตาရပါရဲ့အကြောင်းရှိပါဘူးခင်ဗျာတတ်မဲ့စရာအကြောင်းရှိပါဘူးခင်ဗျာလိုချင်စရာအကြောင်းရှိပါဘူးခင်ဗျာဒီလိုမမြဲသောခန္ဓာနောက်ထပ်ဘယ်နှဘဝလိုချင်သေးလဲလိုချင်ပါဘူးခင်ဗျာနောက်ထပ်လူချမ်းသာဖြစ်ချင်လားဖြစ်ချင်ပါဘူးခင်ဗျာ။သတ်ချမ်းသာဖြစ်ချင်ပါဘူးခင်ဗျာ။ဓမ္မချမ်းသာဖြစ်ချင်ပါဘူးခင်ဗျာ။ဒီကဒဂိုင်းပြောင်းမှာဘေးကွန်းတစ်ခုလာမေးတယ်။လူသေးပြီလူပြန်ဖြစ်အောင်လုပ်လို့ရတဲ့နည်းရှိလား။ကဲ။အဲ့ဘေးကွန်းခင်ဗျားတို့ကြောက်ကပြန်မေးပါ။ဖြည်းဖြည်းလေးဖြစ်ပါဦးခင်ဗျာ။ဟမ်အဲ့တော့ပြဿနာနော်လူသေးပြီလူသေးကြတော့ပြန်ဖြစ်အောင်လုပ်တဲ့နည်းပြောလို့ရမလားမရပါဘူးဦးစင်းကတော့တခေါင်းနဲ့ဖြေလိုက်ဦးစင်းဖြေနေတာတော့ဒီဘုရားဟောထားတာတွေ့ဟုတ်တယ်လေကိုမမပြောတတ်ဘူးဘောပါလားပါပါဗျာပါလေဆရာတော်ဟောတာလို့ရှိတယ်ဟောတာမတွေ့ဘူးတကယ်ကျေနပ်ကြလားကျေနပ်ပါဗျာဘောဆိုတော့ဘုရားကလူတသိန်းနဲ့တသိန်းသေးလို့သူဂတိတယောက်ပြန်မရောက်လူနဲ့ပြန်မဖြစ်ဘူးတဲ့တသိန်းလုံးပဲသွားပြန်သွားတာတသိန်းအချိုးတစ်တောင်မရှိဘူးလို့ပြောတာလူပြန်တက်ပြီးပြန်ရောက်တဲ့ပုံကตัวไอ้สกาเนี่ยถอดอยู่ด่าอาชินเปียลูตะไถนะตะไถเตโลลูบีนับบีตะหยอกมาเปียนไม่หยอกกูสรเอาไอ้ดูลูเตพี่รอลูเปียนผิดออกจิ่นเนี่ยนี่เปียนไม่ชุดตาเออไอ้ดูตีดาပြောเสียหลูนี้ล่ะลูสรแล้วขันธ์บะนะบาอะจิชูยิงยุติยาเนี่ยนะเตียนมาริสรแล้วขันธ์บะนะบาอะจิชูยิงยุติยาเนี่ยนะเตียนแต่ตะไลสันติดาตุเรสเกสรแล้วยุติยาเนี่ยนะยุคนาขันธ์มาเนี่ยเมียรอตะยาล่ะไม่เมียรอตะยาแกดาพี่ดียุคเตบีดียุคสွတ်บีนอกเบยยุคใหญ่กองดูยุคยาละกานะนัดยุคยาละกองล่ะแกดูยุคเนี่ยนัดยุคเบยหาชันตาခန္ဓာမှန်ရင်ဘာသစ္စာဒုက္ခသစ္စာပါဗျာ။အဲ့ဒါနှလုံးသွင်းပြီးဖြေနော်။နတ်ကမသက်သာဘူးလား။သက်သာပါဗျာ။ဘေးကောပြောင်းမေးပါသွားတာ။ကျိုးကဂျပန်ရောက်လို့ခိုင်နေပြီပတ်တာ။တို့မပိုင်သေးဘူး။သဘောပါရဲ့နော်။ဟုတ်ပါဘူး။ဟုတ်ဆိုတော့နိုင်ငံကြီးသားမြို့ကြီးသားဆိုတာတို့ကိုတို့ယုံကြည်ချက်ပြည့်စုံမှာပဲလို့ထင်ပြီးတော့ဘေးကောလေးနည်းနည်းလေးเออนะมาจิไม่เปาะดิฉันน่ะลูกบัวเนี่ยนัดบัวลูกทุกข์เนี่ยนัดทุกข์เบหาตัตตาเบหาตัตตาครับเนี่ยติรู้ผิดล่ะครับครับเบหาสิเนี่ยมาตันเตยะสิดีล่ะสิครับขันธ์มันเย็นบาติสาทุกข์ทิสาครับตมุรีเนี่ยเด้มากิเลสามีหลองนี่แหละลูกฤด้วยจ้ะหลูช้านตานัดช้านတလေးစားငရဲတလေးစားပိတ္တာအသူရေကေဘဝတဲ့လူဘဝကချမ်းသာတယ်လူဘဝတဲ့နတ်ဘဝကချမ်းသာတယ်ဆိုတာဗာမီးနဲ့ပြောတာကြီးတယ်ကြီးတယ်တကယ်သစ္စာဆိုင်တဲ့မီးအမှန်တရားကိုကြည့်ပြီးပြောရင်ဘယ်ခန္ဓာကောင်းတယ်လဲဘယ်ခန္ဓာကသက်တာတယ်လဲဘယ်ခန္ဓာကအေးအပေါ်ရေချောက်ပြောမတဲ့ခန္ဓာမှန်ရင်ဘာသစ္စာဒုက္ခသစ္စာဘယ်လုံးနဲ့ပြီးတယ်ကျင်းရသလားကျင်းပါဘူးအဲ့တော့အခုငါတို့ရှာဖွေးနေတာအပေါ်လောဘတွေတက်မနေနဲ့ဘာကြီးတို့ရှာနေတာဒုက္ခသစ္စာဘာကြီးတို့ရှာနေတာဒုက္ခသစ္စာဘယ်တော့ရှာကျွေးကျွေးအိုချိန်တန်တော့ဟုတ်ပါဘူးနာချိန်တန်ရင်နာပါဘူးသိချိန်တန်ရင်သိပါဘူးကျင်းရသလားကျင်းရပါဘူးဒါဖြင့်အဲ့ဒီအိုနာသေးကလွတ်အောင်ဘာအရင်ငြိမ့်ညာသိရပါဘူးခင်ဗျာကျင်းတာကြီးဆိုတာအလိုလိုငြိမ့်မှလားခန္ဓာအကြောင်းသိမှငြိမ့်ခန္ဓာအကြောင်းသိမှငြိမ့်ပါဘီးဘယ်မှာလောင်မတ်တာမတ်တာမိဘမှာလောင်းတော့ခန္ဓာပါဘုရားဒီမိလွတ်ချင်လို့ပြင်းစားညာပါဘုရားရှင်းတယ်လားရှင်းတယ်ပါအဲ့ဒါဘုမသိတာဘာမသိလဲတပိတော်ကမိလွတ်စားနေဘာစားနေလားမိလွတ်စားအဲ့ဒီမိလွတ်စားနေတဲ့သူတွေ့ဘူးလေမိလွတ်စားလို့ဆိုဖယဲစည်းကြီးဝယ်လာတယ်ဘယ်လိုလုပ်ရမှာလဲဟုတ်တယ်အသိကြီးကြီးဆိုဖယဲစည်းကြီးအဲ့ဖယဲစည်းမြတ်မြတ်စားဝါဟောမောဟမောဟတော့ဒေါသဖြစ်ရည်ကြီးစားလို့ဒေါသဖြစ်
လွတ်သလားတူမလွတ်ပါဘူးရင်းနဲ့သလားမီးလို့မီးလို့ဆိုတာအဲ့ဒီအပူမီးကဘယ်ဟာမှမလွတ်ဘူးအသေးနံပြစ်လိုက်ရင်ပထဝီတေဇောကာဘောပါရောဓာတ်လေးပါပါပြီးသားဓာတ်လေးပါမပါပဲရုပ်ဖြစ်လို့ရပါဘူးအဲ့တော့မီးကငကိုတဲ့ခန္ဓာမှာလည်းရှိတယ်အသေးနံမှာလည်းရှိတယ်ဘယ်အစားအစာမှာဖြစ်ဖြစ်မီးပါပြီးသားအဲ့ဒီအပြင်းမီးကြောက်မှလားအတွင်းမီးကြောက်မှလားအတွင်းမီးကြောက်ပါဘယ်ခုပြောနေတာဘယ်မီးငိမ့်စေချင်လို့အတွင်းမီးငိမ့်စေချင်လို့ပါအဲ့တော့ဘုရားရှင်ကိုလိုမြတ်ကြီးကသူ့ကိုယ်သူပြောလိုက်ငါကပူလောင်ခြင်းခြင်းနဲ့ပါတယ်ပူလောင်ခြင်းခြင်းနဲ့အဲ့တော့ဒတတိနောဝိသောတကဝိသောကတ္တဝိပမုဒ္ဒတသဗ္ဗတိသဗ္ဗဂန္တပဟိနတပရိလာဟောနဝိသတိကဒတိသောအတို့ရှိသောတန်တရာခီးကိုတွားပြီးထသောဝိသောကတစိုးရင်ခြင်းလဲကင်းပြီးထသောတဲ့တပ္ပတိခသိမ့်သောခန္ဓာတရားတို့သည်ခန္ဓာတရားတို့၌ဝိပတ်မုတ်တတလွတ်မြောက်ပြီးဖြစ်သောသူနောက်ဘယ်ခန္ဓာမှရတရားမရှိတော့ကိလေသာတွေလဲအာလုံးငြိမ့်ပြီးပြီဖြစ်တဲ့တွေ့တဲ့တပ္ပဒါတပ္ပပဟိနတအလုံးစုံသောလောင်မြိုက်တတ်သောတရားများကိုပယ်ပြီးဖြစ်၍လုံးစုံသောတော်ရိုက်တတ်သောတရားများကိုပေးပြီးချင်းမုံကြီးဘလောက်ပုံတာပုံတာမိမရှိရင်မလောက်တော့တရားလိုသေးလားမလိုပါဘူးဗျာပေးပြီးဖြစ်ရင်နဝိသတိငါမှပူပန်စရာအကြောင်းမရှိတော့ဘူးဒါကိုပူလောင်ချင်းကင်းတဲ့သူကဘယ်သူလဲရသော်ဘုရားပူလောင်ချင်းကင်းတဲ့သူကရသော်ဘုရားရသော်ဘုရားကဲ့သို့ပူလောင်ချင်းကင်းအောင်ခင်ဗျားတို့ကြုံတို့ကျင့်လို့ရမရရပါဘုရားသိကြလားသိကြပါဘုရားရနိုင်မှမလားရနိုင်ပါဒါပြန်တို့ကဘာဘာသာပူရဘုရားဘုရားဘုရားဘာသာဆိုရင်ဘုသူ့အဆုံးအတိုင်းနေရဘုရားဘုရားဆုံးပါရဲ့အဲ့တော့ဘုရားပြောလိုက်တာငါကပူလောင်ရင်ကင်းပြီသားပို့ပို့ပွားလို့ပြောတာကြွားခြင်းလို့ပြောတာမဟုတ်ပါဘူးဘုရားဝင့်ဝါခြင်းလို့ပြောတာလားမဟုတ်ပါဘူးဘုရားဒါပြန်ခင်ဗျားတို့နှိမ့်ချခြင်းလို့ပြောတာလားမဟုတ်ပါဘူးဘုရားဒါပြန်ပါပြီအရှင်ဘုရားတူလို့ဘုရားအဲတော်တယ်တော်တယ်တော့တူလို့ဂျပန်ရောက်နေတာဘောပါတယ်တော့ပါတယ်တို့လို့ပူလောင်ခြင်းအင်းရောခြင်းတော့ကျင့်စေခြင်းလို့ပြောတာမှန်ပါဗျာ။ရင်သားလားမှန်ပါဗျာ။ဘုရားကဘုရားလုံလာတာကငါလွတ်မြောက်တယ်လို့သူတို့လည်းမှန်ပါဗျာ။သူတို့ဆိုခင်ဗျားတို့ပါဝင်မှန်ပါဗျာ။ရှင်းတော့အခုလို့ပဲဆိုဘုရားကိုအားနာမှန်ပါဗျာ။ရင်သားလားမှန်ပါဗျာ။ဒီနေ့ဘုရားမပွင့်ခဲ့ခင်ဗျားတို့သူတို့သိမလားသိပါဗျာ။ဘုရားကသာသနာခြံထားခဲ့တာခင်ဗျားတို့ရှိနေတယ်လို့မှန်ပါဗျာ။ဘုရားထိုက်တော်မူဆိုရင်ဘုရားကိတာသနာထားခဲ့ပါဘုရားဒီနေ့တော့အဲ့တော့ဘုရားသည်ခင်ဗျားတို့အတွက်ဒီတရားတော်ရဖို့ဘယ်လောက်ကြင်ခဲ့လဲဒီတရားတော်ပါဘုရားမျက်လုံးတွေဖောက်လူခဲ့တာကောင်းငင်ကကြဲမကသွေးတွေသားတွေဖောက်လူခဲ့တာသမုတ်တွေကလေးစင်မကရှင်းသလားအဲ့တော့ပင်ပန်းခံခဲ့တာဘု து အတွက်လဲသမီးတော်ဘယ်အဲ့ခံယူချက်လေးပါမှဘု து အတွက်လဲသမီးတော်ပါဘုရားအတိနဲ့ရှင်းရှင်းနဲ့ချအောင်လုပ်တော့ပါပါဗျာအသိနဲ့ရှင်းရှင်းနဲ့ချအောင်လုပ်ကျေနပ်ကြလားကျေနပ်ပါဗျာဒါပေမဲ့မိဘယ်မှာလောက်ခန္ဓာပါဗျာဘယ်လိုက်ရင်းခန္ဓာပါဗျာဒီကကကြီးဝမ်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 းအော်နေကြလို့သိလားမလိုပါဘူးခဲခဲလောင်နေတာလို့ခန္ဓာပါဗျာကျေနပ်တယ်နော်ကျေနပ်ပါအပြင်းမိနဲ့အပြင်းမိဘယ်မိကြောင့်အပြင်းမိကြောင့်အပြင်းမိဆိုတော့တတိထာတတိထာသာတိထာဒီကမိသားပိုက်နဲ့ထိုးလို့မရဘူးပါနဲ့ငိမ့်ပါအေးလေဒီလိုလေးချက်တရားမဆိုင်ရှင်တော့ဘုရားစာရေးပေးတာ9နာရီခွင့်ဆွဲရပါလေလို့လို့မြန်မြန်လို့ပါနဲ့ငိမ့်ရပါဘုရားငိမ့်ပါဘုရားပါနဲ့ငိမ့်ရပါလို့ငိမ့်ပါဘုရားကြမှာကြည့်လေပါနဲ့ငိမ့်လောင်ကြီးတဲ့ဟာကနေသားမနေသားမဟုတ်ပြကျိုးတရားမသိခင်မေးပြတယ်ကိုတရားထိုင်ဖို့မထိုင်ဖို့လည်းလေကြိုးပြီးတော့တိုင်ပေးရခွဲတော့မိရောညင်းညင်ကြာသိကြလားသိပါပါဘုရားအဲ့ဒါကြီးကြံရမှာမဟုတ်ဘူးတော့ဘုရားကလောင်နေတာဗာမိလို့ခိလေသာဘုရားအပြင်းမိနဲ့ခိလေသာအပြင်းမိကဗာမိလို့ခိလေသာအပြင်းမိကြောက်မှလားအတွင်းမိကြောက်အပြင်းမိကြောက်ပြင်းပြီးငြိမ့်တယ်လို့မိသားကားနဲ့ခေါ်ငြိမ့်လို့မရပါဘူးဗျာ။ဒါနဲ့ငြိမ့်ရအောင်။ငြိမ့်နေငြိမ့်ရအောင်။ဒါနဲ့ငြိမ့်ရအောင်သတိထား။ဝိညာဉ်သာ။ဝိညာဉ်။ဘယ်သူကဘယ်သူကြည့်။ဟုတ်ပါဘူး။အဲ့ဒါလည်းဒီတရားတွေဟောတာသိလို့ရမှာမဟုတ်ဘူးမလေး။မိလောင်နေတာ
်သူများလည်းညှို့လိုက်တယ်ဆိုပြားပြားသွားပြီဆိုဟောဘုန်းကြီးတွေ့တာဘုန်းကြီးတွေ့တာဟောပြားပြားသွားနေမိလောင်ဟောကိုယ်တည်းမကြည့်ဘူးဒါကြောင့်ဒီမှာပြန်ဟောတာသတိထားဝိညာဉ်ဆိုင်ဒီညာရဲ့ရေပြန်ကြည့်ဟုတ်ကောအဲကိုယ်ခန္ဓာကိုကြည့်ကိုယ်ခန္ဓာကိုယ်တည်းကမိကိုကြီးရမှာတော့သူများမိတွေ့ရမှာလားကိုမိတွေ့ရမှာလားကိုမိတွေ့ရပါဘာဖြစ်သတိထားဝိညာဉ်ဆိုင်ပညာရဲ့ဘုသူခန္ဓာဘုသူကြည့်မယ်ဘုသူခန္ဓာဘုသူဘုခန္ဓာကိုကြည့်တော့မြဲတာတွေ့လားမမြဲတာတွေ့လားမြဲတာတွေ့ပါဘူးကြည့်ပြီးတော့မြဲတာကြည့်ပြီးတော့မြဲတာကြည့်ပြီးပြက်တာချမ်းသာတာလားဆင်းရဲတာဆင်းရဲပါဘူးကြည့်ပြက်ပါသစ္စာဘုသစ္စာတိတဲ့ဉာဏ်ကမြတ်သစ္စာသိတာကဘုသစ္စာနောက်ခန္ဓာမလာတာကဘုသစ္စာသစ္စာဘယ်နှချက်ကသိတဲ့ပါဘယ်ကဲသစ္စာလေးချက်ကြိုင်နေခိုင်းမှသာလေတန်တရားဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်အမေမလျော့မပေါ်ဆာသောသတိမလျော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခဏမှာပဲမိငိမ့်နိုင်တဲ့ပူလောင်ခြင်းကင်းသူတွေဖြစ်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့နားကြလို့အာသာသာ